Ok, sa la vi. D9 Ah, hay vabbè, mi il clava. si chiama medaglia cainata. Allora mi lavata da notte episodio 1, giorno episodio 7, quando io No, pare, serve CF, una cifra. Serve una 7 cifra. io ne vivo, 7 già non vabbè, che sta a cuore, che sta a cuore, giorno qua, ma che sta a cuore, ma guardi, sono in un'altra giornata, che sta a cuore, però non però, Paesane. giorno a cu, midnight, ma snack sa ne ho, no? Ok, mình đẩy đến này rồi. Sau đó ta đó, chả biết episode được biểu không là, phải biết rồi. Chỗ đó, chả biết episode được biểu gì mà special episode được biểu gì mà, và guest bạn làm được. Tao bấy mà là guest thì đó khó bố đó, bên này nó xịn đẹp đó. Sau đó chỗ này, bên mà đông guest cả đó comment đăng ký bài đấy. Guess mà hộp bảo. Tôi là biểu gì, Guest mà hộp bảo. sorry bà, tôi nói gì vậy đi. Ta phóng đặt hả, hết đặt lại cái chuyện này, sorry bà. Ê, chỗ này biểu rồi. Hãy cho Là cái tao mà hậu bảo hoa mà emo à bà ơ sao bà lại hết là emo là đó là hết emo đi. Hay là ơi. emo emo kia nè Như yoga juice là đó nè mọi người. cái em biết đâu sao mà nên bà đi chơi công việc gì Mô đi đi chắc cái chàng này bà mới thế này. ấy mà y niệm đã rồi thế mà nó y niệm đã là À, ý này đi. Mà lấy ego mới chỉ đầu lấy cô. béo à Hôm nay này mà ego mới chỉ phiêu lại vì thế. Ý đủ. không rồi hả ồ Ý hỏi được này chưa đi. đây là Nhá, thế ý bạn này đã đi. thật là Ông mà đi, nhá, ông mà. Ông. một em bảy Mà gì em mà ông phơi để hàng cho em phiêu hả lại vì luôn thế. Mà ông ấy là liều nguyên luôn. Ấy bao gọi liều ồ nguyên luôn. nó là liên Đi. quan đến yêu rồi Liều nguyên mà đeo mà khăn này không gửi vậy. bỏ ra Tao sao mới mà liều nguyên. nó ra đà liền nó ra đà Mà liền ấy. Ấy con bí đi đi là lý sinh. ai con bây giờ để xây nào mà chờ không mà cứ chờ là không bảo gì Mà ông quên bị thật à. Mẹ mẹ mẹ. không mẹ là Ồ. không biết Mẹ bảo mẹ không mẹ mẹ. Mẹ nó mẹ bị thật. ô có con chủ yếu bảo gì mà chủ yếu bảo gì Lấy giờ tao đi. Nó không tiêu đi. ok ok tiêu ok mà rồi đi episode mà bà đi biểu tâm này bọn bà đi biểu tâm topic idea đi discuss đâu à tạm bạ hòa đã chia đủ Cho đấy lost em biết đâu nó biết mẹ hát cái này phone à cho nó biết mẹ là hả phone ở quên đi đâu nè sorry we bà tôi know we mới know nào nó ồ cho nó rồi thì COVID để phía bị đó nó năm năm sẽ nào bài bộ năm năm sẽ nào bài thì năm sắc cô đồng à cho nó luôn nè năm năm sẽ cho nó luôn nè à mà chú đó lại chào mộ so cho nó số đối diện này mày biết không à biết cô cảm thấy được rồi đấy xì mà rồi nó biết cô mình đang ngồi rồi đấy xì mà vậy Rồi, show bà cho qua lại, show bà cho qua lại. so Biểu thông qua comment đăng của mình, cho tôi nhau bà đẹp cho bà biết không em như so ai à blue cho nó đi tham gia vào đấy rồi cho nó chuyển sinh ra gì vậy nó sẽ cố mà bồng lên để bồng cho nó Google phụ đồ mà chuyển nó đuổi rồi hả đúng hả đúng mà hồ ni cái bồng dàn này hồ ni cái attitude đi này tìm là khán giả này nụ nụ gì nhảy ra sao vậy còn không sao thải nhau nó hồ lưu điều mình này mình bao nhiêu mình này mình bà mà mà đủ rồi cô về gà đi hồ reset lâu đài đủ nhiều mà reset lâu đài là lưu đi để mà hậu bên này cho nó về xây điều bà ấy vào nó rồi ấy chào hồi đến này mà cho nó thằng này mà xe tiêu gà để bio đấy vào nó hậu thì COVID cả đo đo liệu rồi đâu gặp bị hoài rồi chẳng mà nó phát tâm sẽ rồi cái đó anh em tàu hoài mà nó số công lớn mà giá thì giống mang cái xài thì và trang bị nhà tiền hụ công lớn sao thay giá thì kêu biao hoài cũng thì kêu biao hoài rồi ấy trang liệu cho nó blue biao hoài lại cho nó gì nó blue nhiều chi để bán à bộ ai liệu cho nó thì này ồ cho nó tàu nhau cash bị cả comment đăng cô này tập hàm ski Oh, COVID bella, COVID long paola. Cô vậy là COVID long cụ thể bộ. COVID long sao? đi Pre à COVID cái này sao bị đó? là Em bà mà là bộ nó. còn nó Pre cô COVID vậy cái cha này này cô nghe thịt rồi, cha này nghe này rồi COVID bị bị qua vậy, là mà bảo. Cho nó đâu cha rồi COVID bị rồi, là mà bảo. cô xem mấy bia hài cũng luôn bộ cũng luôn bà Ok, đâu follow. Cụ thể đi bộ. cô chỉnh thị
ဲ့လိုဆိုတော့ဘယ်သူနဲ့ကိုမင်းတန်ကိုကိုမင်းတန်ကိုအရင်စပြောပြီးပါဟုတ်တယ် guess ဘာတွေပြောလဲပါဘလိုဘလိုမျိုးအဲ့လိုဘလိုမျိုးဖြစ်သွားတာ2019ကိုဂီနဲ့အခုကိုဂီနဲ့တော့ဘာတွေကွာသားကြီးလဲပေါ့ဘာတွေကွာသားလဲဆိုတော့နောက်ခမွေးမပါတော့ဘူးဗျာဆရာလာမျက်ခုံးကလည်းကျွန်တော်တလိုင်းနောက်ကိုယော့သွားအရင်တော့ကျွန်တော်မျက်ခုံးကဒီရိတ်လိုက်တာဟုတ်အခုဟိုကကျွန်တော်ချက်သွားတာကျွန်တော်တို့ကျတော့မျက်ခုံးမွေးရိတ်လို့ရှင်နေကြကိုကြီးဒီလိုမျိုးဒီလိုသိရင်ရမယ်အခုကျတော့သူတို့အလဲကိုအရင်ဆက်ခွဲလိုက်တာပေါ့ပြီးအပေါ်ပိုင်းတစ်ခုလုံးရိတ်ပဲလာဟုတ်တယ်အဲ့လိုမျိုးပဲအဲ့လိုမျိုးအပေါ်မှန်မျက်ခုံးကကျွန်တော်နှစ်လိုင်းစာရှိရတယ်အဓိကတော့ဗျာကျွန်တော်အခုဗီဒီယိုမှာကျွန်တော်တွေ့ရတယ်မျက်ခုံး yes ဟုတ်တယ်ဒီကနှစ်ခုစာတော့ရှိအခုအချုံအဓိကတော့ကျွန်တော်လှုပ်လိုက်တာကတော့ဟိုတခြားတယောက်ပုံစံတော့ကျွန်တော်ငချိမ့်ပလိုက်တာတဲ့လားအရင် live နဲ့အရင်ပုံစံနဲ့နေရတာကြီးကစောင်းကျင်ကျက်တယ်ကျင်ကျက်တယ်လို့တွေ့လားစိတ်ကမပျော်တော့မပျော်တော့တော့ကွာကိုဘာလုပ်လဲဆိုတော့ရှောက်လို့ရှောက်လို့ရနေ။အော်ရငါဒီလိုနေတာကငါနဲ့မတူဘူးပေါ့နော်။ငါအရင်ငါနဲ့မတူတော့ဘူးဆိုပြီးတော့ခံစားရတယ်။အဲကြောင့်အရင်ဆုံးလူကနေပြီးတော့ပြောင်းပြီးချိန်ပလိုက်တာ။တော်တော်များများတော့ဒီပါလေးမကျွန်တော်ဟိုတွေးတာတွေရောလှုပ်တာတွေရောဟိုဆော့ပေါက်ကရလှုပ်တာတွေရောမတူတော့ဘူးအရင်ကတယောက်နဲ့။တခြားတယောက်လို့ဖြစ်သွားတာဗျာ။ဘရိုနဲ့မတွေ့ရတော့တနေ့ကျော်ကျွန်တော်လည်းဘယ်နဲ့အလိုအပြင်မှာမတွေ့ရတာပေါ့ဒါပေမဲ့ဒီလိုလိုကတော့တွေ့နေရပဲဆိုအပြင်မှာမတွေ့ရတော့တနည်းကျော်တော့ရှိသွားပြီဆိုအဲ့ဘာတော့မှတော့ထပ်ပြောင်းသွားသေးတယ်မင်းအောင်လုံးမယ်နေချာတော့ပို့ကြပြီကျွန်တော်လည်းတူတူပဲအဲ့တော့ဟောပေါ့ဟို MNN နဲ့ Slim Shady လိုမျိုးနှစ်ကိုတော့ကို Alter Ego လိုမျိုးသဘောမျိုးဖြစ်သွားတာပေါ့ဟောပါဟော Recovery မတိုင်ခင်နဲ့ Recovery အပြင်အေးအဲ့လိုမျိုးเออแล้วเยอะขึ้นตาบ่เนาะเออกาบารีเนี่ยไม่มาติอ่ะ I'm not afraid of about อะไรเงี้ยเนี่ยเออว่าปองว่าได้ปอซันเนาะอะไรเนี่ยลูฤดูโหอ่ะเหญเนี่ยอเหญเนี่ยกว่าว่าล่ะกูอุ้มมาโหถ้าได้ป่ะตะไงจีนนี่โหปูไปแล้วอะไรเงี้ยโหตําบูถ้าได้ลาลาลาไม่รู้ရှင်โหตึกพี่แล้วไม่ตรึกปิดတော့โหไม่ตั้วปิดไม่ตรึกปิดတော့ล่ะกว่ากูหนีอ่ะล่ะตําบูถ้าได้ลาลาเบดูเบฮาโหอะไรตําบูถ้าได้หาเนี่ยกว่าว่าเรารู้สุดเลยกว่าว่าเลยเปียပုံမှန်လည်းပြောလို့ရှိရင်ကျွန်တော်ကတံမိုးထားစရာကအရင်တော့ကျွန်တော်တယောက်ပဲရှိရဒါမဲ့ကိုဗစ်အတောအတွင်းမှာကတငယ်ချင်းတွေကပို့ပြီးတော့ close ဖြစ်လာတယ်ဗျာတရားလားမိသားစုနဲ့ကဝေးသွားပြီးတော့တငယ်ချင်းတွေကအရင် close ဖြစ်သွားဘယ်လိုတောင်တွေ့တယ်ဆိုတော့ဟိုကို့ဘဝမှာကို့မိသားစုထက်ကို့တငယ်ချင်းကပို့အရေးကြီးတယ်ဆိုတော့အဲ့လိုမျိုး mindset ကြီးကတကယ်ဝင်လာဘာလို့ဆိုတော့ကျွန်တော်သူများတော့မသိဘူးเนาะကျွန်တော်ကတော့ family နဲ့ကနည်းနည်းကတော့ဆက်ဖြစ်တာနဲ့ပါညာနဲ့ကျွန်တော်အိမ်ကနေထွက်လာတာတွေပါရှိတယ်ဆိုတော့ဘလို့လေးရှိတယ်ဆိုတော့ဘော်ဒါတွေကပိုအရေးကြီးတယ်ကျွန်တော်တို့ကဒါဆိုတော့တခုခုဖြစ်လို့ရှိရင်ဗျာတကယ်လားfamily ကိုရင်ဖွင့်ရတာထက်စား family ရင်ဖွင့်ရတဲ့ဟာဘာဘာရှိလဲအဲ့လိုဖြစ်နေကြဆိုတော့ဘော်ဒါတွေကိုရင်ဖွင့်ရတဲ့အချိန်ကပိုများတယ်ဥပမာ covid အတော်တွင်ဟောကျွန်တော်ဒီအိမ်နေမရှိတော့တဲ့အချိန်တွေရောအလုံးမရှိတော့တဲ့အချိန်တွေရောပေါ်လာရင်လည်းပဲကျွန်တော်တစ်ချိန်လုံးရှိနေတယ်။အခုအတွင်းရောပေါ့နော်။အဲ့တောက်လျှောက်ကြီး2020 21 22အခုချိန်ထိကျွန်တော်ပေါ်လာရင်လည်းပဲရှင်ဖွင့်ဖြစ်တယ်။တော်နေရဗျာတိရလားပုံမလေးလည်းပြောလို့ရတယ်ခလားပေါက်ပန်း40လေးပြောလိုက်ဟေးလားလားလဲဆိုစိတ်တက်တာပို့ရတယ်။တော့ဒီကောင်တွေကပို့ရေးကြီးတယ်။ကျွန်တော်ဆိုလို့ရှိရင်လည်းအဲ့လိုအရင်တော့အဲ့လိုပဲတလား။ဟုတ်2019လောက်တည်းရဗျာကျွန်တော်ကအဲ့လိုကောင်မလေးကလွယ်ရည်ကျန်တာအချားမရှိဗျာတလားငငယ်ကို90ရပါတော့အဲ့တော့အေးငငယ်မငငယ်ရတလားပြင်သွားရင်လည်းဟိုအဲ့နည်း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 ဟိုဖြစ်လာပါကျွန်တော်ဟိုပို့ပြောတာပါတော့တကယ်တော့မဟုတ်ကျွန်တော်အားလက်ချင်းအဓိကအားလက်ချင်းအကုန်လုံးကသူ့ပေးလိုက်တယ်ပေးလိုက်လို့ကျွန်တော်ကကျန်တဲ့ချင်းက family time ပြီးမှမရှိတော့တငယ်ချင်းတွေလည်းမရှိတော့အဲ့တော့ဒီကောင်လေးလာလို့ရှင်တယ်ကျွန်တော်ညင်းတာများတယ်ဘောလုံးတော့ကံပဲတာကြီးလိုက်ခဲ့ပါညာဆိုညင်းတယ်ဗျာပြီးအိမ်နေပါကြီးလာတက်ခွန်ရင်တော့ကျွန်တော်ဟဲ့အဲ့ချင်းနေပြီးကွာမင်းကိုကောက်တူးလက်တော့မလိုက်တော့ဘာညာအဲ့တိမလားအဲ့တော့ပြောရရင်တော့ဟိုရက်စကားနဲ့ပြောရင်တော့ရှိရရှိပါမပြောတော့ပါဘူးအဲ့လိုမျိုးကြိုက်တာပါနော်ကြိုက်တော့အဲ့လိုမျိုးဆိုတော့အစင်ဟိုဟွာဖြစ်တယ်ပါဗျာဟိုဒီကောင်လေးနဲ့မရင်းနေဘူးဆိုတော့ဒီကောင်လေးအဲ့ချင်းတော့ဖြစ်ပြခဲ့ဟာအကုန်လုံးကကျွန်တော်လုံးဝမသိအဲ့လိုမျိုးဆိုတော့အဲ့ဟာပြီးတော့ကိုမင်းဆန်ကိုပြောသလိုပဲဒီကိုဗစ်ဖြစ်သွားတဲ့အချိန်မှာတတိယပါဘောနော်တတိယတော့အဲ့လိုပဲ virtually တွေ့ပြင်ပြောပြင်နဲ့ပြန်တွေ့ပြတဲ့အချိန်မှာအဲ့တန်မိုးထားပုံတန်မိုးထားနေမတူတော့ဘူးဘောနော်ကောင်မလေးရတယ်ကောင်မလေးဆိုတာတိလာနားလေလာကောင်မလေးဆိုတာကောင်မလေး
သူ့အချိန်တော်များလည်းပေးတယ်မှန်တယ်ဒါပေမဲ့ဟိုတငယ်ချင်းတွေကိုပို့ပြီးတော့အချိန်ပေးပြတယ်အဲပြီးတော့အဲ့ထပ်ပို့ပြီးတော့ဟိုတဆင့်မြင့်လာဆိုလို့ရှိရင်ကျွန်တော်နောက်ပိုင်းဆိုလို့ရှိရင်အရက်တွေပါတောက်တက်သွားတယ်ဘာဖြစ်လို့လဲဆိုတော့စဉ်းစားလိုက်တယ်ဘာလို့လဲဆိုတော့ဒါကတော့ဟိုဒီဟာပဲပေါ့အမြင်ကကိုယ့်အကူကြိုက်သူလို့ပြောင်းကွဲလွဲခွင့်ရှိတယ်ပေါ့နော်အရက်တို့ဆက်လိုက်လို့ပေါ့ညာတော့ကိုယ့်အကူကွဲလွဲပေါ့နော်ဒါပေမဲ့ကျွန်တော်အမြင်မှာကတော့ဟိုဘာဖြစ်ပြောဟိုမသိအောင်ဟုတ်တယ်တောင်းရင်တော့အသေးဆုံးရင်ဆုံးမယ်ပေါ့နော်ဒါပေမဲ့ကိုဗစ်တုန်းကကြတော့တေဝါတာကြတော့ဘာမှလည်းပြစ်မရှိဘူးပြသလားတကယ်တမ်းဆိုတော့ပြောချင်တာလူဆိုကဖြစ်ရှင်နိုင်ရင်ဖြစ်တာပဲဗျာကျွန်တော်အဲ့ဟာကိုကောင်းကောင်းနားလည်သွားရင်နောက်ပိုင်းမှာအရာရာကိုပို့ပြီးတော့အဲ့လိုတန်ဖိုးထားတက်သွားတယ်ပေါ့နော်တငယ်ချင်းတွေဆိုလို့ရှင်လေ moment ပေါ့နော် live the moment moment ကိုလုံးဝနေပြီးတော့အခုကိုကြီးတို့နဲ့စကားပြောနေတကယ်ပြောနေရတယ်ဒီမှာအဲ့လိုမျိုးအဲ့ဒီ mindset ကြီးပြောင်းသွားတာဗျာအဲ့ဒါကြီးကတော်တော်ကြီးကိုဟိုကွာတယ်ကွာသွားတယ်ပေါ့နော်ချစ်ချိန်တိုင်တော့ဘယ်ကောင်းမှတားမရအောင်ဖြစ်မှာပဲတားမရအောင်ဟုတ်တယ်ဟုတ်တယ်မီးသူဖြစ်သွားသည်မသိဖြစ်သွားအောင်ဟုတ်တယ်ဟုတ်တယ်ဆိုတော့အဲ့လိုမျိုးနောက်တစ်ခုကဟိုဟိုဘာနာလဲဝါလဲဆိုတော့ကျွန်တော်တို့လုံယူနေရရင်မဟုတ်ဘူးပြတော့သူဖြစ်တဲ့ဟာကိုကျွန်တော်အကောင်လိုက်လို့ပါလိုက်နေသွားတာပဲရှိရဗျာဘွားကြီးရသေးလားအဲ့ဟာကြီးကိုကျွန်တော်အဲ့ကိုဗစ်မှာတော်တော်နားလဲသွားဗျာသိလားကျွန်တော်တို့ဟိုကြောက်လွန်းလို့အိမ်မှာနေခဲ့တဲ့အချိန်ရှိတယ်ဒါပေမဲ့တကယ်လည်းဖြစ်တယ်ဖြစ်ကောကျွန်တော်တို့သိတာမသိတာတကယ်ဖြစ်တဲ့အချိန်နဲ့ကြောက်တဲ့အချိန်နဲ့ကြားမှာကြောက်ကအကြီးကြီးပဲကျွန်တော်စီးပွားရေးတောင်ပြန် run လိုက်သေးတယ်အကုန်လုံးဆက်သွားရဟုတ်တယ်မလားပြီးတော့တကယ်အကုန်လုံးတင်းကျုံပြီးခေါ်သွားတဲ့အချိန်မှာကျွန်တော်တို့နေသေးလို့လားမနေတော့ဘူးအဲ့လိုမျိုးပေါ့ဖြစ်ချိန်တိုင်းတော့လည်းဖြစ်သွားပြီအဲ့ဒီအချိန်မှာကျွန်တော်အကောင်းဆုံးလုပ်ခဲ့ကျွန်တော်အကောင်းဆုံးလုပ်ခဲ့ပေါ့နော်ကျွန်တော်ကတော့အဲ့လိုထင်တယ်ကျွန်တော်ဖြစ်သွားတယ်လေကိုမင်းကကိုလည်းကျွန်တော်တူတူဖြစ်တာအဲ့ဟုတ်တယ်ကျွန်တော်တူတူဖြစ်သွားတယ်ဟုတ်တယ် oi take care လောက်ရမယ်တကယ်လို့အမေတူတွေဖုန်းဆက်တယ်ကျွန်တော်တို့ကိုကြီးတို့လည်းမေးတယ်ကိုကြီးအဆင်ပြေလားအေးဆေးပဲမလားဘာငယ်တကယ်ချင်းတွေလည်းအဲ့လိုမျိုးပေါ့နော်အဲ့လိုပဲနေွားလိုက်တာအော်ကြီးအော်ကြီးရပါအော်ကြီးအော်ကြီးဖြစ်လာအော်ကြီးဖြစ်ကြည့်ဖြစ်ကြည့်ဒီရှိယူတိုင်းကမင်းသားကိုဘက်ဒရလာကမယ်ဟဲ့အောင်လာမငှားနဲ့မင်းအိမ်ပေါက်ကငါလာပို့မယ်မရောက်တော့တော့ရလုံးကြီးရဲ့ရောက်လာBro, a bit of lighter. What the fuck, Tari? Can't you? Hey, you know, I got you not in my egg, Wally. I got Omicron at you. How you know? She did Jenna about him. Omicron in there. Call up a corner. I got Oi Pena, Jenna Waymoho.January be not the way. January ဟာကိုကြီးအဲ့မှာတော်တော်များဟောဖြစ်တာဒီ6လပိုင်းကြီး21 6လပိုင်းကြီးဟုတ်တယ်အကြီးကျယ်အကုန်လုံးပါသွားတယ်မြန်မာမှာအဲ့အောက်ဆီဂျင်အိုးတန်းစီတာလေအဲ့ဒါဆိုအော်ကြီးဖြန့်တာမဟုတ်ဘူးအော်ရအရှိဖြန့်တာမဟုတ်အော်ကြီးဖြန့်တာနောက်ပိုင်းမှာကျွန်တော်ရန်ကုန်ရောက်ပြီရောက်ပြီလေကိုကြီးရန်ကုန်ရောက်နေပြီလေကျွန်တော်တို့ဖနက်တွေရှိနေပြီလေရွှေဦးမင်မှာကျွန်တော်ကအမကိုကြီးကိုပြောတယ်ကိုကြီးတို့ကျွန်တော်ဖြစ်သွားပြီကိုကြီးလည်းစစ်ကြည့်အောင်လို့ပြီးတော့ကိုကြီးလည်းဖြစ်နေရလေအဲ့တော့မှာကျွန်တော်တို့တူတူဖြစ်တာကျွန်တော်တို့တူတူဘဲဆော့ကနေတယ်မသိကူးလားကိုဟက်တော့မဖြစ်ဘူးပုံမတေးကြတော့တော့အကြီးကျယ်လူတွေအများကြီးတည်တဲ့ဟာအဲ့ဝေးမဟုတ်အဲ့ဝေးအောက်ဆီဂျင်ဟုတ်တယ်အောက်ဆီဂျင်တွေတက်ပြီးတော့ကျွန်တော်ဖွားလဲဟိုဆုံးသွားတယ်အဲ့ဝေးမှာအဲ့ဒါအဲ့အရှိကကုပ်တွင်းကုပ်ဖြစ်တဲ့နှစ်ကြီးဟုတ်တယ်ကျွန်တော်အောက်ဆီဂျင်တွေဒုက္ခရောက်ဟုတ်တယ်21ဂျွန်လေးကိုကြီး21ဂျွန်လေးကျွန်တော်ပြောနော်အဲ့ဆိုအဲ့ဒါအော်ကြီးဖြန်တာမဟုတ်ဘူးအော်ကြီးဖြန်တာအော်ကြီးအဲ့ဒါအော်ကြီးမဟုတ်အော်ကြီးကအော်ကြီးမဟုတ်အော်ကြီးမဟုတ်ဟောအော်ကြီးကနောက်ကြတာအော်အော်ကြီးကနောက်ကြတယ်ဒီကောင်အဲ့ဒါအော်ကြီးကနောက်ကြတာအော်ကြီးဖြန်တာဒီကောင်မက်ဘုတ်ကွဲပြီးွားကြီးဟုတ်တယ်မက်ဘုတ်ကွဲပြီးွားကြီးဟုတ်တယ်ဟုတ်တယ်ကွဲပြီးွားကြီးအဲ့ဒါဆိုမဟုတ်ဟုတ်ပါဘူးအော်ကြီးမဆိုဖြစ်တော့ပဲအော်ကြီးမဆိုဖြစ်တော့ပဲအော်ကြီးကအော်ကြီးလည်းတရက်တော့ invite လုပ်ပြီးပြောကြတာပါအော်ကြီးလည်း invite လုပ်ကိုကမဲ့သူကြတာအာကျွန်တော်တော့ကြာတော့ကျွန်တော်ကကိုဗစ်မမိဘူးကိုဗစ်တစ်ချက်မှမဖြစ်ဘူးအခုထိမဖြစ်သေးဘူးကိုဗစ်ဒါပေမဲ့ကြားထဲမှာတော့မင်းဒီဖြစ်နေဖြစ်တာမှပေါ့လေဒါပေမဲ့ရန်ကုန်မှာတော့တော့မဖြစ်ဘူးဒီရောက်တော့မှဒီလာခံနီးတုန်းကတော့တစ်ခေါက်ဖျားတယ်ဒါပေမဲ့အဲ့ဒါလည်းကိုဗစ်ရဲ့လို့တော့မထင်ဘူးဖျားတိုင်းနဲ့စစ်တယ်ကိုဗစ်လည်းမပေါ့ဘူးပေါ့နော်ပြီးတော့သူအဲ့ကိုဗစ်ဒုံးချောက်ဖြစ်တဲ့အချိန်တော့အိမ်မှာပဲနေတာပေါ့နော်အိမ်မှာနေပြီးတော့ဟိုအပြင်မထွက်ဖြစ်ဘူး YouTube ပဲတနေကုန်ထိုင်းကြည့်ဖြစ်တာအဲ့တော့ YouTube တွေကြည့်တယ်အဲ့တော့ gain တွေဆော့တယ်ပြီးတော့ဟို bro ပြောလို့ပေါ့အဲ့လိုဟိုအဲ့နာ covid မဖြစ်ခင်တောင်းရကြတော့ကွာအကောလုံးကတင်လာ AC ပဲအပြင်သွားမယ် plan နေရှိတယ် plan ဒီနေ့ plan ပြီးမနေ့ပြန်ဒိုးတာပဲအဲ့လိုမျိုးလုပ်ချင်တာတော့ကြ comment တက်ခွန်းနဲ့ဆိုလို့ရှိရင်လာ oi ဟိုဟိုကလောသွားမယ်ဆိုရောက်သွားတာပဲတပတ်တွင်းရောက်ဒိုးလို့
ပြင်းပြန်လာတယ်ပြန်လာပြီးကိုဟက်လိုနဲ့ကိုဟက်လာသွားပဲချောင်းတာဒိုးဒိုးချလာပြီပေါ့နော်အခက်တော့ကလည်းအကုန်လုံးကအဆင်ပြေနေတာအကုန်လုံးလူတိုင်းသွားနေကြပဲကိုလိုကိုတွေပဲသွားလာဖို့ပေါ့လူတိုင်းအဲ့လိုမျိုးသွားလာလာပဲကိုရှိပဲနေသွားနေကြတာအရင်မိုက်တယ်အဲ့ကိုဗစ်လည်းဖြစ်တော့ချောင်းတာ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 မှာကိုဗစ်ဖြစ်နေပြီမမိတယ်ဘာဖြစ်တော့ချောင်းတာခက်မပါဘူးမခက်မပါဘူးချောင်းတာသွားတော့ကိုမနှခန့်ွယ်ရမှာဟုတ်တယ်ဟုတ်တယ်ကိုမနှခန့်ွယ်ရအဲ့ trip တော့ဟာကိုဗစ်ကချိုင်းတန်းမှာစပြက်နေပေါ့နော်ကိုရီးယားဗာလဲဟိုဗာလဲ infectious လာဗာလဲဟာ game လဲနာမည် game နာမည်ပါလဲ play play ဆိုထင်တာအော် play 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 game နေတာအော်ဆိုပြီးတော့ကိုဟက် iPad အကြီးမှာစော့နေတာစော့နေတာအပြားကြီးမှာ wine စော့နေတာဖြတ်တဲ့ game လေပိုးဖြတ်တဲ့ game ထိုင်စော့နေတာဖြတ်တဲ့ game ပိုးဖြတ်တဲ့ game နာမည်တွေလည်းပြီးပြီးတော့အဲ့တော့ covid 19တော့အဲ့လိုနာမည်တော့မထွက်သေးဘူးထင်တယ်နော်အဲ့တော့ Wuhan လို့ပဲကြားရတယ်ထင်တယ် Wuhan virus ဟုတ်တယ် Wuhan virus Wuhan ပဲရှိတယ်အဲ့တော့ကိုရိုနာလည်းမဟုတ်အဲ့တော့ငါမပေါ်နေဘူးဟန်မဲပြောသေးရဝူဟန်မဲကိုရိုနာလည်းမသိသေးဘူးဝူဟန်မဲဖြစ်သေးတာအဲ့ခက်ကအဲဆက်ပြီးပြောရင်ဝူဟန်ဝူဝဲပါးတွေပါတုံးနေအဲ့တော့ပေါ်လေအဲ့ဒါရောပြောကန်နာ forever အချိန်နဲ့အဲ့လိုမျိုးသိရလားလည်းဆက်အချိန်နဲ့ဟုတ်တယ်ဝူဟန် forever ပါတော့ I love Wuhan though you အတော့အတော့နဲ့လားအဲ့တယောက်ကဟိုပိတ်ထားတာဆိုတော့လေဟိုတရင်နေရဟုတ်လို့လို့မဟုတ်လို့လို့ဖုံးမဲဖုံးထားတယ်လို့လို့အဲ့တော့ဟာတယ်ကောင်ကဆောက်ပူရှင်ကိုလည်းပါတာကိုကြီးလည်းအဲ့လိုမျိုးထင်တယ်ပါပြတော့တကယ်လေးရောက်လာအဲ့ဒါသွားဘုံသူထားပြန်ဟုတ်တယ်ဟုတ်တယ်အဲ့တော့ဒီဘက်ဒီမှာညိုရော်တွေပါတော့မှအသေးကျုံးနေအဲ့တော့ကိုကြီးတွေညိုရော်မရောက်သေးဘူးနော်အဲ့တော့ဘယ်လိုရောက်မှာကိုကြီးဘယ်ရောက်သေးမရောက်သေးဘူးအစားပဲရှိသေးရဲ့အဲ့ပေါ့အဲ့ကိုဗစ်တော့ကကြတော့ကိုဗစ်ဆက်ဖြစ်တော့ကွာအဲ့လိုအိမ်မှာပဲဟိုဖြစ်နေပြီးတော့တရရရကြတော့အဲ့လိုပြင်းပြင်းလာတော့ပေါ့ပြင်းလာတော့အဲ့လို YouTube တွေတော့အတကုံကြည့်ဖြစ်တယ်အဲ့အချိန်မှာ YouTube ရဲ့ growth တွေကလည်း share တက်လာတာပေါ့နော်ဟိုကိုတွေကြည့်တာလည်းပုံများတယ် YouTube ဘိုင်လည်းပုံများတာဘာလို့အကုန်လုံးအိမ်မှာပဲပိတ်မိနေတော့ဘာတော့မှမပြီးတော့ YouTube ရိုက်ကြတယ် TikTok ရိုက်ကြတယ်တကဘာလုံးပဲပေါ့အဲပြီးတော့ဟိုကိုတွေလည်းအဲ့လို Facebook မှာ video တွေအပြင်ထွက်ချင်မှရှိတော့ကွာ Facebook မှာပဲအကောအိမ်ခိုင်းထဲမှာလုတ်ခိုင်းမှာရိုက်ใช่တော့အဲ့လို reach တွေကလည်းကောင်းတယ်ကွာအိုက်ခေတော့လည်းတင်မလားအိုက်ခေတော့လည်းဟို social influencer လောက်ရတာမိုက်လူတိုင်းလူတိုင်း content ပဲကြည့်ရှင်တာဘာမှလုပ်လို့မမရတာအဲ့တော့အိုက်ခေကတော့အဲ့လိုဟိုဘယ်လိုပြောမလဲကိုရီးယားတော့အလုတ်ကအဲ့လိုအိမ်မှာလုပ်နေရတယ်ဆိုတော့အရင်တော့ပြင်းဖို့တော့မကောင်းဘူးဒါပေမဲ့ဖြည်းဖြည်းနဲ့အဲ့လိုမျိုးပေါ့ဟိုနောက်ပိုင်းမှာတော့အဲ့လိုအရင်ဆိုးလာပြီးအရင်ကြမ်းလာတဲ့အချိန်မှာပေါ့နော်ကိုရီးရဲ့အဲ့လိုအမျိုးတွေထဲမှာလည်းအဲ့လိုဆုံးသွားတဲ့လူတွေလည်းအဲ့လိုပါသွားတဲ့လူတွေရှိတာပေါ့နော်အဲ့တော့အဲ့လိုဘာတွေအဲ့လိုဖြစ်လာတယ်ဆိုတော့နောက်ပိုင်းတိလာတော့ကွာအဲ့လိုနေလိုက်ကွာငါဘယ်နေမဆိုတေဝါနိုင်နေတယ်တဲ့စိတ်ကြီးကနေတိုင်းကြီးဝင်နေတာဒီနေ့လည်းတေဝါနိုင်တယ်မနေ့ဖြစ်လည်းတေဝါနိုင်တယ်ပဲဟိုငါမိသားစုတရားရောက်လို့ထိသွားနိုင်တယ်ကွာအဲ့လိုမျိုးစိတ်တွေဝင်လာတော့နောက်ပိုင်းအဲ့ရနေစပြီးတော့ကိုလှုပ်ချင်တဲ့ဟာပဲလှုပ်ဖြစ်တော့တယ်ဟိုဘယ်လိုပြောမလဲအဲ့အဲ့တော့ကလည်းအဲကျွန်တော်နဲ့ကိုမင်းသက်ကိုနဲ့ကိုဗစ်ချိန်ကြီးမှာကျွန်တော် CEM ကိုစဖွင့်ကြတာပေါ့နော်အဲ့တော့ကတော့လှုပ်မလားလှုပ်တယ်တန်းတန်းနေရလဲတန်းကျယ်မတန်းကျယ်အေးတန်းကျယ်မတန်းကျယ်မ iPad နဲ့ရောက်တာရေးချပြီးတော့ချမယ်ဆိုပြီးတော့ plan နဲ့ချပြီးတော့ကျွန်တော်စတော့ကြရအောင်နော်အဲ့တော့အဲ့လိုလှုပ်ချင်တာလေးတွေရှိတယ်ကွာအဲ့ကလေးကွာအဲ့လိုမျိုးဟိုလူတွေကလည်းပြောဟာရှိတယ်အဲ့လိုမျိုးဟိုတင်တန်းလေးဘာလဲမလှုပ်ကြဘူးလားဘာလားဆိုပြီးတော့အဲ့ခက် online တင်တန်းခက်လိုမျိုးဖြစ်သွားတယ်ကွာတခက်တက်မလားဟို online payment တွေကတော့တုံးချတဲ့လူတိုင်း KPay တွေအကုန်လုံးလူတိုင်း KPay ရှိတဲ့ခက်ကြီးဖြစ်သွားတယ်အဲ့မှာကျတော့အဲ့လိုလှုပ်ချင်တာလေးအဲ့လိုတင်တန်းလှုပ်ချင်တယ် okay လှုပ်လိုက်တယ်ပြီးတော့တခြားဘာလှုပ်ချင်လဲပေါ့လှုပ်ချင်တဲ့ဟာတွေပဲအဲ့လိုပတ်လှုပ်ပြီးတော့အဲတခြားအဲ့မှာမှစပြီးတော့ကွာတခြားအကြောင်းတွေလေ့လာဖြစ်တယ်ဥပမာအဲ့လို philosophy တို့ပါလို့တဲ့ deep ဖြစ်တဲ့ဟာတွေသွားကြည့်ဖြစ်တယ်ကွာဆိုတော့အချိန်နဲ့လည်းပို့ပြီးတော့အဲ့လိုဟိုအဲ့ဟိုတည်တဲ့အကြောင်းတွေတော့ပါလို့အဲ့အကြောင်းတွေတည်တယ်မှာအဲ့ဒါတွေပဲကြည့်ပြီးတော့လူကပြောင်းသွားတယ်လို့လောက်ခံတာရယ်အခုအဲပြောမလဲအဲ့တော့အဲ့အရှိတော့ကဆိုလို့ရှိရင်ကွာကိုပါကိုအဲ့ဟာတွေမစင်းသားဘူးဟုတ်တယ်အဲ့ဒီရစပြီးတော့အဲ့လိုငါနေ့တိုင်းတေဝါနိုင်နေတဲ့စိတ်ကြီးอ่ะအခုထိအဲ့လိုရှိနေပေါ့နော်အဲ့တော့နေ့တိုင်းပျော်တဲ့ဟာပဲရွေးလို့တယ်ပေါ့ပျော်အောင်ထားတယ်ပေါ့အဲအကြောင်းလည်းကိုကွန်မန့်တက်ကိုလည်းအဲ့လိုပြော bro လည်းအဲ့ဒါကြီးအဲ့စိတ်ကြီးတော့ရှိမှာနေအကြောင်းလည်းအဲ့လိုလုံးဝပြောင်းသွားတာ completely ပြောင်းသွားပြီးတော့ daily vlog သွားကြည့်ကျွန်တော် daily vlog သွားကြည့်အဲ့ episode 63ခုလုံးပါကကျွန်တော်လုံးဝလွတ်ထွက်နေတယ်လုံးချင်တယ်လို့ဟာပြောချင်တယ်လည်းပြောအန်ဆန်စာတွေပြောချင်တယ်လည်းဒါပေမဲ့အဲ့ဒါရည်ရမိုက်တယ်ကျွန်တော်ကရည်ရကြိုက်တယ်လားဘာလို့လဲဆိုတော့ဗျဇေယျလားဟိုလောက်စရာတစ်ခုရနေတော့စိတ်ထွက်ပေါက်ရတယ်ဟုတ်လားဘာလို့များတရားလားငါမသိခင်ဒါမျိုး Jessica kind of အလိုပုံစံမျိုးနဲ့တော်တော်များတရားလားတဲလေးဆိုတော့အဲ့လိုဟိုကလေးတုတ်လိုက်တယ်လို့နေပူရတယ်ကွတ်တယ်ဇေယျလားဟိုမသိခင်လှုပ်ခွာရတယ်ကွာအဲ့လိုမျိုး
လုတ်ချင်တာလေးလုတ်ခလိုက်ရလုတ်ချင်တာလုတ်ရအောင်လုတ်ချင်တဲ့ဟာလားလုတ်ချပါလားပြောမယ်ထင်တာလုတ်ခလိုက်အဲ့တော့အဲ့စိတ်ကြတော့ရဲဝင်တာပေါ့အမောင် S စော့တယ်လို့ပါတော့ဟေးအမောင် S S ဖြစ်ခဲ့အမောင် S ပြန်စော့ကြပါဘာအဲ့လိုမျိုးနေမကောင်းတဲ့နေမကောင်းတဲ့အချိန်မှာအဲ့လိုကောင်းတဲ့ဟာကိုဟိုဟိုတန်တာတူမျိုးပေါ့နော်ဒါပေမဲ့ဖြစ်ချင်တော့တကဘာလုံးအတူတူဖြစ်ကြတာဆိုတော့အကုန်လုံးရဲ့ mindset တွေပြောင်းသွားတော့အကုန်လုံးပြောင်းသွားရပါဗျာပြောချင်တာအဲ့ပတ်ဝန်းကျင်တွေပြောင်းသွားတယ်အကုန်လုံးဟိုဟိုခက်စားတာတွေအကုန်ပြောင်းသွားတယ်အရာရာပြောင်းသွားရပါနော်အဲ့တချို့ကလည်းစီးစီးပွားဖြစ်အဲ့ရတော့မှစီးပွားဖြစ်တယ်လို့ chain တစ်ခုမှတော့စီးပွားဖြစ်တယ်လို့တော့ရှိတာပဲဟုတ်လားဘယ် chain မဲမဆိုစီးပွားဖြစ်တယ်လို့ chain တိုင်းမှာစီးပွားဖြစ်တဲ့ထိဖြစ်တယ်အများကြီးอืมบาไปเฉยๆไปเฉยๆโอเคเอลุเมือนซะอืมเอลุเอลุเปียงว่ะเลยบ่ดีก็တော့ဟိုဒီကတော့ไอ้ตังค์เงินนี่เนี่ยปูနေဖြစ်တယ် live the moment ဖြစ်တယ်ပြီးတော့ไอ้อนุปัญญาဘိုင်းนี่ပါရောเอลุเมือนเปียงနေล่ะဥမာအရင်တော့အကြိုက်တဲ့သချင်းနေရာနေပြီးတော့ covid မှာအသက်ရှာဖွေတွေ့ရှိပြီးတော့ကိုကြိုက်တဲ့ line အသက်တွေထွက်လာတာတို့ music အသက်တွေထွက်လာတာတို့ movie ပုံစံအသက်တွေထွက်လာတာတို့ဥမာကိုကောင်းမဲ့သူဆိုလို့ရှင်ထားလိုက်ပါတော့တခြားဟိုပိုလို့ဖြစ်တဲ့ဟာရှိတယ်ပေါ့ကတ်စတန်ဟန်ဟန်လာမသိဘူးကိုကြီးကတော့ပြောတာအဲ့လိုမျိုးအစ်စ်တွေထွက်လာတာပါရှိတာ habit habit အစ်စ်တခုပေါ့ဗျာ habit habit အစ်စ်ကတော့အဲ့လိုဘာဖြစ်လဲဆိုတော့အဲ့လိုတခုခုဟိုတခုခုကွာအရင်အဲ့လို deep deep အထိဟို fundamental နဲ့စပြီးဟိုဟိုအဆုံးထိအဲ့လိုနားလည်ချင်တဲ့ဟာတွေများလာတယ်ကွာဥပမာဆိုလို့ရှိရင်ဥပမာဆိုချင်တော့ပြောပြရမယ်ဆိုတော့အဲ့လို covid တစ်ပိုင်းဖြစ်တယ်ကွာပြီးတော့နောက်ပိုင်းကျတော့အဲ့လိုဒေါ်လာဈေးတွေပိုင်းတက်လာတယ်ဒေါ်လာဈေးတက်လို့ရှိရင်အဲ့လိုပေါ့ဘာကြောက်ဒေါ်လာဈေးတက်တာလဲဆိုတာကိုအဲ့တော့နားမလဲဘူးအမှန်တမ်းပြောရင်2021လောက်ထိကဘာကြောက်ဒေါ်လာဈေးတက်လို့တက်မှန်းနားမလဲဘူးအဲ့တော့အဲ့လားကြောက်သိချင်တယ်ဆိုပြီးတော့အဲ့လို finance အကြောင်းလေးကိုလေ့လာဖြစ်တယ်ပေါ့နော် finance လုံးဝအဲ့လိုပတ်စံရဲ့ history တစ်ခုအရစပြီးတော့လေ့လာတယ်အဲ့ပတ်စံတာဘာလဲဘာကြောက်အဲ့လိုဖြစ်တာလဲပြီးတော့ဘာကြောက် inflation exchange rate ဆိုတာဘာလဲပေါ့နော်အဲ့လိုမျိုး exchange rate ဘာကြောက်ဘယ်သူကတတ်မှတ်ပေးတာလဲအဲ့လိုမျိုးတွေကအစလုံးဝအိုးဟိုအထက်ထိလေ့လာတယ်ဒါဆိုကိုအရင်တော့ဒါတွေကကျူးမဆိုင်ဘူးကွာဒေါ်လာဈေးဖြစ်ချင်တာဖြစ်ကွာဝယ်လို့ပတ်စံဒါလည်းကွာဝယ်မယ်ကွာဒါပဲသိတာဒါပေမဲ့နောက်ပိုင်းကျဘာလို့ဒေါ်လာဈေးကတက်ရတာလဲကွာဘာလို့ဒေါ်လာဈေးကကျတာလဲပေါ့ပြီးကစားတယ်ဆိုတာဘာတွေလဲပေါ့အဲ့လိုမျိုးဟာတွေလိုက်ကြည့်တယ်ကွာကစားဆိုအဲ့လိုဒေါ်လာဈေးတွေကစားတာပြောတာအဲ့လိုဘာလို့ကစားကြရလဲဘာတွေဘသူကလုံနေတာလဲအဲ့လိုမျိုးတွေအရင်သိချင်တယ်ဆိုတော့အဲ့ finance အကြောင်းတွေလိုက်လေ့လာပြီးတော့အဲ့ဘက်အဲ့လားတစ်ပိုင်းပေါ့လေနောက်တစ်ခုကကျတော့အဲ့လိုဟိုဟိုဘယ်လိုပြောမလဲ hobby အဲ့ဓာတ်ပုံရိုက်တဲ့ဟာတွေတိတ်ပြီးတော့တိတ်မရိုက်ချင်တာတော့နောက်ပိုင်းကျတော့မြက်ပြဲနဲ့အဲဘယ်လိုပြောမလဲရုပ်ရှင်တွေပါရင်လဲအဲ့လိုကြည့်ဖြစ်တယ်အဲ့တော့ကကြာမှဟိုအရင်တော့လွတ်နေတဲ့ရုပ်ရှင်တွေရှိတယ်ကွာအဲ့လိုမကြည့်ခဲ့ရတဲ့ရုပ်ရှင်သူများတွေကအရင်ကောင်းတယ်အရင်ကောင်းတယ်ဆိုမဲ့ကိုတွေကမကြည့်လိုက်မကြည့်ဘူးလားမှတ်မိတာတော့အဲ့ဒီ covid မှာစပြီးတော့ marvel series ကိုစကြည့်ဖြစ်တာကိုမင်းသက်ကိုရဲ့ hard disk ရတွေ့လို့ကူးလား hard disk ရောစကြည့်တယ်လို့ကူးလားဆက်လိုက်အဲ့ဒါအစတနဲ့အဆုံးအဲ့လိုကြည့်ရအောင်နော်ရုပ်ရှင်တော့အဲ့မှာစပြီးတော့ကြည့်ဖြစ်တယ်ကြည့်ဖြစ်ကြည့်ဖြစ်နေတော်တော်ကြည့်ကြည့်လို့မှာပဲအစင်နီမက်တိုဂရဖီကိုပြန်ပြီးတော့စိတ်ကပါသွားပြန်ရောအဲနဲ့အခုအဲ့လိုဗီဒီယိုဘိုင်းကိုပြန်ရောလာအဲ့လိုပေါ့လုတ်ချင်ဟိုတခုခုတခု topic တခုရတယ်ဆိုအဲ့ဒါရောအရင်ကြီးတော့အဲ့လိုတောက်လျှောက်အချိန်ပေးပြီးကြည့်ရအချိန်နဲ့အရပို့နေရောအဲ့တော့အဲ့လိုကိုမင်းနံကိုရတို့တော့ဘာလို့လုတ်ဖြစ်လဲကျွန်တော်ကတော့ဘာလုတ်လဲဆိုတော့ကျွန်တော် K-drama ဆောင်းဆွဲသွားတယ်ไอ้โควิดกูเตียล่ะเฉยอ่ะโหสัตว์ตัวเหรอเปียเตียล่ะไอ้นวินอ้อมพี่รอโหโหอ่ะจ้าเนี่ยมาอลุลงอ่ะไอ้เฉยส่วนเลยยังแน่ดิเราเจอล่ะโควิดเนี่ยกูจ้าเลยมาดิไอ้แก๊ปเนี่ยยังแน่เออแล้วยังโหอ่ะผิดตัวแล้วบาซวยว่ะเลยส่วนเราเกาหลีดราม่ายังซวยว่ะเออล่ะโหเจอล่ะโหโหมจีเนเนี่ยวันเนี่ยได้ไอ้เฉยကိုရီးယားကားတွေကတည်းကလားဒရာမာဆိုတာတည်းကလား1နေရလားတော့အဲ့လိုမျိုးဘာညာဆိုလို့ရှိရင်ကျွန်တော်1မနေဘူးဘယ်မှာ1နေကျွန်တော်1နေပြီးတော့မျက်ရည်တကျလာတယ်ဆိုတော့အဲ့လိုမျိုးတည်းကမင်းသားနဲ့မင်းသမီးအဲ့လိုမျိုးပျော်ပါနေတဲ့စင်းတော့အဲ့လိုမျိုးနေရာတွေလျှောက်သွားပြီးတော့ပျော်ပါနေတဲ့စင်းတော့အဲ့လိုစင်းနေပြန်လာတယ်ဆိုတော့အော်အင်းအင်းဆိုတော့မျက်ရည်တွေစီးကြတာသူများပျော်ရင်မခံနိုင်ဘူးအဲ့ချိန်တွေကကတနာအဲ့လိုမျိုးတည်းဟုတ်တယ်ဟာမင်းသားနဲ့မင်းသမီးကြည်လို့ရောလေမုတ်တွေလျှောက်စားဟာဟွာဝဲလိုက်တရားဝဲလိုက်ပြီးဟိုလက်လေးတွဲလျှောက်သွားမျက်ရည်ကြာကွာသူများဟိုမှာပျော်တယ်အဲ့တော့ဟိုသူများတွေပျော်တဲ့ဟာမြင်လို့ရှိရင်မခံနိုင်ဘူးကိုလည်းပျော်ခြင်းတယ်ဘာဆိုမပျော်ပျော်နေနေရတဲ့ဘဝကြီးအဲ့တော့อืมကိုဗစ်မှာလည်းကို
ုဘက်မှာလဲအခုကတော့ဘယ်လိုပြောမလဲကြည့်ဖြစ်သေးလားနည်းနည်းပေါ့ကိုကမကြည့်ဘူးအချိန်မရတော့ဘာကြီးလုံးနေကိုကြီးအခုကကလေးထိန်တယ်ပြီးတော့ကောင်းမြတ်သူနဲ့ကိုစတေးဟာကိစ္စလုပ်နေတယ်ပြီးတော့ဟိုဘက်က wedding group ကျွန်တော်တို့ဟိုဟာသူရိန်တို့စပူလေးရတို့ကောင်းမြတ်ဦးလို့နဲ့ wedding လှရင်ဆိုတဲ့ wedding photography အဲ့ဘက်ကိုပြန်သွားမှာ wedding ကလည်းကျွန်တော်အခိုးတုံးကရိုက်တယ်ပြီးတော့အော်တရားလား wedding ရရတာစိတ်ညစ်စရာကောင်းတယ်ဆိုပြီးတော့ကျွန်တော်မရိုက်ဘဲနဲ့ဒီဘက်ရောက်လာတာ content ပဲရောက်လာအဲ့တော့အဲ့ဒါလေးပြန် run မှုလုပ်နေပါတော့ဘာရှုပ်လို့ရှုပ်နေမှာမသိဘူးဆိုတော့အဲ့လိုမျိုးကိုကကိုပို့ပြီးတည်လာတဲ့ပုံစံမျိုးပေါ့နော်ဒီဟာကြီးကကိုကိုအကြောင်းကိုပို့တည်လာအောင်ကျွန်တော်လည်းအဲ့လိုမျိုးခံစားမိဒါပေမဲ့ဟိုတခုတော့ရှိတာပေါ့နော်တတိယအဆုံးကတော့ဘာလဲဆိုတော့ဟိုဒီပျော်ရွှင်မှုဆိုရဲအဲ့လိုခံကျွန်တော်ပျော်တယ်ဆိုရဲ emotion တခုကနှောင်းဆက်ကိုအရှိပိုင်းတော့ဟာကြီးကပြန်မရတော့ဘူးကျွန်တော်ပိတ်တကြတယ်အဲ့ဟာကြီးကမတူဘူးရတယ်လားအဲ့ဟာကိုကျွန်တော်ဟိုတနေ့ကစဉ်းစားကျောက်စုရှိသေးရင်လည်းအဲ့တော့မှကြတော့ဟုတ်လားအချက်တွေပါရတော့တော့မထားပါတော့အလုပ်ပြီးွားလို့ရှိရင်ငါတို့ဘားသွားမယ်ကလပ်သွားမယ်ဆိုရယ် feeling တော့မှမတူဘူးပြကျွန်တော်အခုဒီမှာရောက်နေရယ်နော်ဒါပေမဲ့မတူဘူးပြသိလားအဲ့တုန်းကဟိုတခုခုပြီးွားရင်လှုပ်ပြော်လိုက်ရတဲ့ feeling များသိလား TGIF တို့ပါလို့လှုပ်ပြော်လိုက်ရတဲ့ feeling နဲ့အခုလှုပ်ပြော်လိုက်ရတဲ့ feeling ကလှုပ်လာရင်မတူဘူးအဲ့လိုမျိုးဖြစ်လာကိုကိုကြီးတို့ကျွန်တော်ဆိုရင်ဒီရကုံမှာပေါ့နော်ဟို daily vlog ကြည့်ရလို့ရေးနေမယ်ရန်ကုန်မှာ daily life ကြီးကိုဘလို့ဖြတ်နေတယ်ဖြတ်တန်းနေရတယ်ဆိုတာပြင်မဲ့လေဘာလို့မျိုးတချို့ဟာရလွတ်ပလေလွတ်ပေးလိုက်လို့မရတာရှိတယ်ပြဿနာတက်သွားနိုင်တဲ့ဟာတွေအရာရာက control အောက်ထဲရောက်နေတယ်ဆိုတော့ထိုးစားတယ်မပြောအောင်ကွာလွတ်ပျော်လိုက်လို့တခုခုနဲ့ညှိသွားတယ်ဆိုလို့ရှိရင်လည်းအဲ့ဒါတခုခုမဟုတ်တခုပဲပြဿနာရှိနိုင်တယ်ပေါ့နော်အဲ့တော့Thailand တို့ US တို့ကတော့ကိစ္စမရှိဘူးဒါပေမဲ့ရန်ကုန်မြန်မာကတော့တည်ရတိုင်းဟိုတခုခုလုံးမယ်ဆိုရင်တော့မှတခုခုကိုကြည့်နေရတယ်ဗျာတခုခုလည်းအများကြီးရတယ်နော်ကိုကြီးပြောဟုတ်တယ်ဟုတ်တယ်တခုခုပဲကျွန်တော်ပြောလို့ရတယ်အဲ့တခုခုကတခုခုပေါ့နော်something ပေါ့ပြီးတော့ဟိုဟာဟိုကိုမင်းဟိုဟာဗါလဲဟိုဟာမင်းခန့်ပြောလို့မျိုးပေါ့ဟိုကိုပတ်ကိုဟိုတိလာလဲဆိုတော့ဟာလေပို့တီးပြီးတော့အဲ့တော့တခုပြောချင်လို့အဲ့ဒါပါလဲဆိုတော့အဲ့တော့ဟိုကိုဗစ်တော့ပါတခုပို့လောဖြစ်လဲဆိုတော့စာအုပ်တွေပဲပို့ဖတ်ပြတယ်စာအုပ်တွေဖတ်တယ်တော့ပေါ့ဒ်ကတ်စပို့နားဟောင်းနေပါတော့အဲ့ပါဟိုဘာ topic အကြောင်းဟိုဟာလေ့လာဖြစ်လဲဆိုတော့အဲ့ philosophy တဲ့ကတခုပဲပေါ့နော်အဲ့ဒါပါလဲဆိုတော့ stoicism ဆိုတာရှိတယ်ဟိုဒီခန့်တော့ကြားဘူးလားတော့မသိဘူးကြားဘူးလား stoic idea ပေါ့နော်သူကအဲ့ဒါပါလဲဆိုတော့ကွာအဲ့လိုဟို buddhist lesson and then lesson อ่ะอธิกะတော့ว่าไอ้โหลเบยอ่ะซะเลยဆိုไอ้โหลงาနေနေงาเบยနေမဆိုเตวานနေဆိုတော့စိတ်ကနေစပြီးတော့ပဲအကုန်လုံးရှောက်ကြည့်ဖြစ်လာဆိုတော့အဲ့မှာကျတော့ဘာတွေလေ့လာဖြစ်လဲဆိုတော့ကွာသူကအဲ့လိုမျိုး stoic idea တွေကဘာတွေရှိလဲဆိုတော့အဲ့လိုကိုထိန်းလို့မရတဲ့ဟာဆိုလို့ရှိရင်ကွာကိုရဲ့ control out ကမဟုတ်တဲ့အရာတွေဆိုလို့ရှိရင်အဲ့လာကိုတွားပြီးတော့ဖတ်တွေ့နေမှာဆိုလို့ရှိရင်ကိုပဲနားတယ်ကွာတော့ဒါဖျားပြောခဲ့တဲ့မှာလည်းပါတယ်ဆိုတော့အဲ့လာကြောင့်ဟိုလိုဟိုဟာဆောင်ဖို့တစ်ခုရှိတယ်အဲ့ it is what it is ပဲကွာဒါဒါပဲမတက်နိုင်အောင်ဖြစ်မှာပဲပေါ့နော်အဲ့တော့ it is what it is ဆိုတော့အဲ့ဟာကြီးကိုအရင်ကြီးအဲနောက်ပိုင်းမှာအဲ့လာကိုကိုပြန်ပြီးတော့ပြောဖြစ်ပြောတော့အဲ့တော့ကိုမကြိုက်တဲ့ဟာတွေဖြစ်တယ်ကိုစိတ်တိုင်းမကြိုက်တဲ့ဟာတွေဖြစ်တယ်ဆိုလို့ရှိရင်လည်းကိုထိန်းလို့မရလို့ရှိရင်တော့မတက်နိုင်ဘူးကွာလက်ခံမှာပဲကွာ it is what it is ပေါ့နော်ဆိုတော့အဲ့လိုမျိုးလက်ခံဖြစ်တယ်အဲ့ဒါနောက်ပိုင်းတော့အဲ့လိုမျိုးအရင်ကြီးအဲ့လိုစိတ်ညစ်တာတို့ဟိုအရင်ကြီးအဲ့လိုဒေါသထွက်တာဘာလို့တိတ်မဖြစ်တော့နောက်ပိုင်းမှာပေါ့နော်အဲ့ဒါလေ့လာပြီးတဲ့နောက်ပိုင်းမှာဆိုတော့အဲ့လာလေးတော့အဲ့တခုတော့ရလိုက်တယ်ပေါ့လူကလည်းအဲ့လာမှပြောင်းသွားတယ်တော့ခံစားရတယ်အဲ့ idea လေးတွေရှိတယ်အဲ့ဒါအကြောင်းလည်းနောက်ပိုင်းအဲ့လိုဒီ podcast channel မှာလည်းပြောချင်တယ်နောက်ပိုင်းအဲ့လာလေးတွေပြောချင်တယ်အဲ့လိုကျွန်တော်ကကျတော့သိရလားအဲ့ကာလာပေါ့နော် covid ကောကုတ်ကောကကျွန်တော်ကြောက်ထဲနေရတဲ့ကာလာတယ် family နဲ့လည်းဟိုတချမ်းနေနေတယ်ဆိုရင်မသိရလားစကားမပြောပြဘူးတွေ့လည်းမတွေ့ဘူးမျက်နှာလည်းမမြင်အောင်ဟာတယောက်တည်းဟိုပရိုတို့ရောက်ဖူးလိမ့်မယ်ဆီကျွန်တော်အပေါ်တက်လိမ့်မယ်တယောက်တည်းလည်းအဲ့လိုမျိုးအေးအဲ့ထဲမှာလည်းတည်ရလားအဲ့ဟာနဲ့ဒီဘက်ကအိမ်သားနဲ့ထွက်တယ်ဝင်နေတစ်ပြန်အောင်နေပြီးဝရဏထွက်တယ်ပြီးအခန်းနဲ့ပြန်ဝင်နေပြီးတော့အိမ်သားလည်းပြန်ဝင်နေအေးသုံးနေရပဲကျွန်တော်သွားရတယ်ဘယ်မှမသွားပြူအ
ไอ้เท่ามาเว้ยทําไมฉะซาเลยงาติดตาผอกซาเลยขอซวยจอกซาเลยนะอืออลอๆเว้ยหนีเนี่ยละสรอกงาตั่วกะงาเว้ยชื่อเนบูโหลเลยสรอกเยก้าวเนี่ยอ่ะเปลี่ยนวินละเปียวงาเว้ยชื่อเนบูโอ้เอ้ยหุ๊ดเตจาเลยอะล่ะกูไอ้ชื่ออ่ะเปียติล่ะโหกูอ่ะกูเว้ยเปียวออกหนีเนี่ยละกูอ่ะกูเว้ยไม่เตยออกหนีเนี่ยละเฉยโหอองลีโหลบอกสรอกจนเราเปียวเลยอะไรมั้ยออกซิเจนใต้นี่หาดิเปียวเออตะแกโลเออติหล่ะออกซิเจนไตนี่ห่าไตไลโลออกซิเจนกูอ่ะจ่าနေတယ်ပဲထားဘယ်မှာလဲออกซิเจนအိုးသွားရှာဖို့အဲ့လိုမျိုးတိဟလာဟိုအဆက်ဆက်တွေရရှိနေဆိုဆလာကလေးကမတိုင်းတော့ဘူးဖြစ်ချင်တဲ့ချင်းဖြစ်ဆိုပြီးတော့ပေတီးပြီးနေတယ်ကျွန်တော်မဖြစ်ချင်တဲ့ချင်းပဲဖြစ်ချင်နေနေအဲ့ကျွန်တော်မာလာကြီးဖာသားကြီးနေတူရသလားအဲ့အဲ့ကိုကြီးအဲ့လိုမျိုးပြောတဲ့ချိန်မှာလေကျွန်တော်တတိယအခုပြောနေတတိယအဲ့လိုโจโลยี่ยาดล่ะโจโลยี่ยาอะไรเปลี่ยนเปล่าล่ะโจโลรู้ป่ะอะไรเออฟาดามาลายี่อะไรโจโลเจนอ่ะเอ้โจโลเจนน่ะတော့မဟုတ်กว่าโจโลอ่ะတော့ได้บัวဖြစ်သွားတာโจโลย่าတော့ได้บัวอ่ะเออไอ้รู้เปลี่ยนบัว choice ไม่ရှိတော့อืมโจโลย่าจะဖြစ်ตาแล้วမဟုတ်ไม่ရှိหรอกอะไรမျိုးแต่ล่ะกูอ่ะกูโจโลโลตัดมาไล่တော့มาโจโลโลตัดมาไล่တော့มากูอ่ะหนีตายแท้ๆใช่ป่ะอ๋อไม่ทูတော့บ่าวเลยဆိုပြီးတော့คุณน่ะကျွန်တော်ပြောတယ်လို့ပါတယ်ล่ะออกซิเจนใต้เนี่ยหาเวเลยအဆင်ကျင်ကြနေတယ်။ Okay ငါ DIA ဖြစ်နေတယ်။ငါဘာလုပ်လို့ရလဲ။အောက်ဆီဂျင် O တန်းစီရောလဲမင်းရမှာလား။အကယ်၍အဲ့အောက်ဆီဂျင် O ရတော့မင်းအသက်ရှင်မှာ။အဲ့ဒီအဲ့လာကြီးကဟုတ်တယ်လေ။ရတော့လဲဘာမှလည်းမလုပ်တော့။အဲ့ကျွန်တော်တို့လည်းအမှန်ပြောအဲ့တုန်းကအဲ့လိုမျိုးအဲ့မှာအဲ့လိုဝယ်ထားရတယ်တော့မပါခဲ့ဘူးပေါ့နော်။အမေဟိုအမေဖြစ်တော့အမေဖြစ်တော့ကျွန်တော်စိတ်ပူပြီးတော့အတိအဲ့ဝင်ကျွန်တော်စာစီတိရောက်နေပြီလေအဲ့ဖြစ်တဲ့အချိန်မှာစာစီဝင်တဲ့မှာအတိတယောက်ဖြစ်ရနေကျွန်တော်သွားစာစီယူတာလို့ရှိတယ်ဒါပေမဲ့တကယ်တမ်းတော့လေတကယ်တမ်းတော့လေဖြစ်မယ်ဆိုရင်လေကျွန်တော်လည်းဘာမှမလုပ်တယ်အမေလည်းကျွန်တော်ထင်တယ်ရှုမယ်လို့မထင်သူအရင်အသက်ရှူကြနေတယ်တော့မှာအဲ့လိုမာသားကြီးရတယ်အဲ့လိုအဲ့လိုအထာကြီးပဲကျွန်တော်တို့မိသားစုက AC ပဲအဲ့ကျွန်တော်တို့လောက်တာဘာလဲဆိုတော့အဲ့တော့ကမှတ်မှတ်ရအောင်ဘယ်သူမှတိတ်မသုံးတဲ့ညီပေါ့ကျွန်တော်အစားတော့ဒီအသေးစားတာအရင်အမ်းမသိအញ្ញအန်လိုက်စားကျင်တဲ့စိတ်ထဲမှာရှိရနံပါတ်1ဟာလူထဲမှာအများကြီးရှိရပြတလားဘလောက်ပဲအာဒီတက်ပြတဲ့ဖြစ်ဖြစ်မဖြစ်နိုင်တဲ့ဟာတခုကတော့ရှိရပြအဲရအောင်မစားပြကျွန်တော်အဲ့လိုဟော့ပေါ့တွေပဲမစားပြဥမာအကုန်လုံးပြတာဟိုအဲ့လိုမျိုးပတ်စံမကြည့်တော့ဆိုအဓိက only solution ကျွန်တော်အဲ့ဒါလိုပဲမြင်တာဟုတ်တယ်မလားစေးတွေလျှောက်တော့လဲကိုရီးယားတိမမသိတာဆရာဝင်မှမဟုတ်လားကြီးဆရာဝင်ကလည်းယွမ်ပြီမာကယုံရမှာလားမယုံရဘူးလားပါလားညာလားဘောတော့မသိဘူးကြီးသူတို့ကိုယ်တိုင်လည်းသိချင်မှသိမှာလေဒါကြီးကတကဘာလုံးမှအစ်စ်ကြီးပြတကယ်တမ်းပြောမှာသူတို့လည်းပြစ်တင်လို့တော့မရအောင်မှန်တယ်ပြောဆိုတော့အဲ့ကိုဗစ်ကိစ္စကြီးကကျွန်တော်တို့တော်တော်လက်ဆင်ပေးွာတော့လောက်ဆရာရှိတာအဲ့ဗိုက်တာမင်စီတောက်တာပဲလောက်ရတာပဲဗိုက်တာမင်စီကကုနာတော့တာပဲဗိုက်တာမင်စီစီပက်တောက်ပေါ့ကျွန်တော်ဟုတ်တယ်ဟိုတကယ်အဲ့လိုမျိုးအခုမှပြောနေတယ်တော့ကျွန်တော်စဉ်းစားမိတကယ်တော့ဟိုအကောင်လုံးဝုန်းဝုန်းတို့တွားနေတဲ့ဟာကြီးကိုခဏရက်ပြီးတော့ကြည့်ခိုင်းတဲ့ပုံစံပဲတကယ်တော့အားလုံးလေခဏလေးရက်ပြီးပြန်ပြီးတော့ပြန်ကြည့်လိုက်ပြန်ကြည့်ခွင့်ရလိုက်တယ်ဗောနော်အဲ့တုန်းကကျွန်တော်တို့ဒါတကယ်ဆိုတာကျွန်တော်တို့ကဒီဟိုကျွန်တော်တို့နှစ်တရာမှတခါလာမသိကျွန်တော်တို့ပြောရဲဟာဗောနော်ဆက်ပါအဲ့လိုမျိုးမှာ survive ဖြစ်လာတဲ့လူတွေလို့ပြောလို့ရအောင်ဗောနော်ကျွန်တော်တို့အသက်ငယ်ငယ်ရွယ်နဲ့ကြုံလိုက်ရအကိုတို့ဆိုလို့ရှိရင်အသက်ရွယ်တခုမှကြုံလိုက်ရအကိုတို့ဟိုတကယ်ဆိုပြင်လောကရောက်နေအကိုတို့ဆိုကျွန်တော်တို့ကြတော့အိမ်ကအောက်မှာပဲရှိတော့အဲ့တုန်းကဆိုတော့အဲ့မှာကျွန်တော်တို့ကြုံတဲ့ပုံစံကြောင့်မတူဘူးပေါ့နော်ကျွန်တော်တကယ်ချင်းကိစ္စလောက်ပဲကျွန်တော်ခေါင်းထဲမှာရှိတာဘာလို့လဲဆိုတော့ပတ်စံအိမ်ကသွားနိုင်အမေကြီးကယူလို့ရနေသေးတယ်အကိုတို့ကြတော့ဒီရှာနေတဲ့ရှာနေဖွင့်နေတဲ့ဟာကြီးတစ်ခုလုံးကအကုန်လုံးရက်သွားခြင်းပေါ့အကိုတို့တိတဲ့ဟာပို့ပြီးတော့ဟိုများတာပေါ့နော်ကျွန်တော်ထပ်ပို့များမှာပေါ့အကိုတို့နှစ်ယောက်လုံးကဆိုတော့ဟိုကြည့်ခွင့်ရတယ်ကျွန်တော်ကတော့ဖြစ်တဲ့ဟာတိုင်းကတော့အကုန်လုံး positive အမြင်နဲ့မြင်ကြည့်ပါတယ်ဆိုတော့ကြည့်ခွင့်ရလိုက်တော့ကောင်းတယ်ပေါ့နော်ဆိုတော့ငငယ်ရွယ်နဲ့တိသွားတော့ဗျာခုနကပြောသလိုပေါ့ကိုကောင်မဲ့သူပြောသလိုကျွန်တော်ဖြစ်ပုံမှန်ဖြစ်မဲ့ဟာတွေကိုကျွန်တော်ထားပြီးတော့တည်ချင်းတရားကိုကျွန်တော်ဘာမှလုပ်လို့မရအောင်ကိုချစ်တဲ့လူတွေကလည်းတည်ချင်းတည်မှာပဲကိုလည်းတည်မှာပဲတည်မှာအဲ့ဟာကြီးကိုသွားပြီး feedback နေပြီးတော့အဲ့လိုမျိုးမရဘူးလေဟုတ်တယ်မလားအဲ့လိုမျိုးတူတူပဲပေါ့နော်တကယ်တော့ဖြစ်လာရင်ဘယ်လိုရင်ဆိုင်မလဲဆိုတာပဲတော့အဲ့လိုမျိုးအဲ့တော့ကကျွန်တော်လည်းဖြစ်တယ်တဲ့လား after life တွေပါတင်းဖယ်ရောက်လဲတွေပါအဲ့လိုစဉ်းစားထိုင်ပြီးတော့ရှာဟုတ်လို့ဆိုတော့ငငယ်လေးပါလာငငယ်လေးပဲကျွန်တော်အဲ့တော့ကပဲအဲ့တော့ကျွန်တော်တငငယ်ချင်းနေတည်သွားတယ်ကျွန်တော်အဲ့တော့ဗီဒီယိုတစ်ခုလည်းမပြောသလိုပေါ့ဩလူတွေကမွေးလာတဲ့ကဘယ်အချိန်မှာပါရှိမယ်ဆိုရင်ဒီဇိုင်းကပါပြီးသားသွားပြင်လို့လည်းမရဘူးသွားပြီးတော့ modify လုပ်လို့လည်းမရဘူးအမေဒီချိန်ဒါဖြစ်မယ်ဆိုရင်ဖြစ်ကိုဖြစ်မှာ
အဲ့လိုမျိုးအခုပဲကျွန်တော်ဒီကိုရောက်နေတာကျွန်တော်ဒီရောက်နေတဲ့အမှကိုမင်းသားကိုဆိုလဲအခု live sign တစ်ခုလုံးပြောင်းသွားရင်နေရာအတိတ်မှာဟုတ်လားမလားတဲ့ဘာပြောကျွန်တော်လုံးပြောင်းသွားတာပြောင်းသွားကျွန်တော်ဆိုလို့ရှိရင်အဲ့ဒါလားအဲ့ covid တွေမဖြစ်ဘူးအဲ့ cook တွေမဖြစ်ဘူးဆိုလို့ရှိရင်ကျွန်တော်ဒီလဲတန်းမှာပဲကျွန်တော်အိမ်နဲ့ကျွန်တော်ကွန်တိုနဲ့ကျွန်တော်အလုံးနဲ့ကျွန်တော်ဖြစ်နေဒီလိုမျိုးအဲ့ဒါလားအိမ်ပေါ်ကထွက်လာစရာတို့ဒီဘက်မှာအိမ်ငှားနဲ့နေနေစရာတို့ပါတို့ဖြစ်လာမှလည်းမဟုတ်ဘူးဘာလို့မျိုးဒီချိန်ဒီနေရာမှာဒီဘက်ကိုရောက်အောင်ဆိုတော့ရောက်လာတာပဲအာကိုသွားပြီးတော့ရှောင်းလို့လည်းမရဘူးမရဖြစ်လာတာပဲreality ကိုရှောင်းလို့မရဘူးမရဟောလေ final destination နဲ့မှာပြောသလိုfinal destination ကိုပြောလို့တေးမင်းကိုသွားပြီးလှည့်စားလို့မရမင်းစီပြန်ရောက်လာမှာပဲ final destination ဆိုမှာပေါ့နော်ဟို topic idea နဲ့ spinning လုပ်မယ်ပေါ့နော်အဲ့ဘာလဲဆိုတော့အဲ့လိုဟိုရုပ်ရှင်တွေအရင်ကြီးဖြစ်တယ်ဗျာကျွန်တော်အဲ့ဒီ covid မှာဆိုပရိုဆိုလဲကျွန်တော် key drop မှာပညာကြီးတယ်ပေါ့နော်မင်းခန့်လည်းတခုတော့အဲ့လိုကြီးဖြစ်မှာပါပဲဟို media အရင် content ဖြစ်မြတ်အဲ့မှာဒါကတော့ဟိုအဓိကကိုမင်းသက်ကိုမင်းချင်တာကွာအဲ့ဘာလဲဆိုတော့ဟိုကျွန်တော်တို့ကကြတော့ဗျာအဲ့လိုဟိုခုနဘရိုပြောတဲ့ဟာလေးမှာကျွန်တော်သတိရပါတော့ဘရိုကအဲ့လိုဟိုဟာလေရုပ်ရှင်ထဲမှာဆိုလို့ရှိရင်အဲ့လိုဟိုရုပ်ရှင်ကပြတဲ့အဲ့ဒီအဟို scene တွေကိုကြည့်ပြီးဘရိုမျက်ရည်တွေကြားတယ်ပြောတယ်ဘာညာအဲ့လိုမျိုးရှိတယ်ကွာအဲ့ဒါကိုကျွန်တော်လည်းအရင်တော့အဲ့ဒါရှိတယ်ပေါ့ဒါပေမဲ့နောက်ပိုင်းမှာကျတော့ကျွန်တော်အဲ့ cinematography ကိုအရင်လေ့လာဖြစ်တယ်ပေါ့နော်အဲ့လိုမျိုး cinematography လေ့လာဖြစ်တယ်ဆိုတော့အဲ့လိုအရင် emotional ဖြစ်တဲ့ scene တခုရောက်ပြီဆိုလို့ရှိရင်ဘာသွားဖြစ်လဲဆိုတော့အရင်အဲ့ movie တဲ့ကို feeling ကတိတ်မရှိတော့မယ်နဲ့ cinematography ဘာကတော်တော်ကြည့်ဖြစ်တော့လေmovie တဲ့ထွက်ထွက်သွားတယ် feeling ရောဟုတ်တလားဥပမာကွာမင်းသားနဲ့မင်းသမီးမင်းသမီး show ပါလို့မင်းသားကိုတော့အရင် emotional ပြီးတော့မှ director and cut ဆိုပြီးတော့အဲ့လိုမျိုးကွာအဲ့ဟာရဲ့ gown ထဲဝင်လာကွာပြီးလို့ရှိရင်အော်ဘာမှလည်းမဟုတ်ပါဘူးကွာဒီ gown နဲ့တရုပ်ဆောင်နေရပါတော့အဲ့လိုမျိုး idea တွေအရင်ဝင်ဖွင့်လာတော့ကွာရုပ်ရှင်ကြည့်ရတယ် spoil ဖြစ်လာလို့ပဲတိတ်မကြည့်ချင်တော့ဘူးအဲ့ဒါကြောင့်တော့ကျွန်တော်နောက်ပိုင်းရုပ်ရှင်ကိုမကြည့်ဖြစ်တာရုပ်ရှင်နဲ့တိတ်အခုနောက်ပိုင်းဖတ်တဲ့ရုပ်ရှင်ဆိုလို့ရှိရင်ကျွန်တော်ဒီနေ့ထဲမှာဆိုလို့ရှိရင်ရုပ်ရှင်အလုံးစုံကြည့်ဖြစ်ရင်၅ခါလောက်ပဲရှိတယ်၅ခါပဲရှိတယ်တိတ်မကြည့်ဖြစ်တော့အဲ့ဘာဖြစ်လို့အဲ့ feel တွေဘလို့တော့ဖြစ်ကြလာပါတော့အဲ့ဒီဖြစ်တာပေါ့ဖြစ်တာပေါ့ဘယ်လောက်တောင်ဖြစ်လဲဆိုလို့ရှိရင်လေဒီစင်းကိုဟိုတဲ့လားဟိုဘာလန်းသုံးထားတယ်ဘယ်လောက်မီလီမီတာfocal lens နဲ့ရိုက်တယ်ရာစာကောင်းနေမှာတွေ့နေတယ်ဘီယိုပင်နာကထိုးထားတယ်ပါကိုရီးယားဒရမာဆိုလို့ရှိရင်ကွာတဲ့လားအဲ့လိုမျိုးမင်းသားနဲ့မင်းသမီးအဲ့လိုမျိုးဂျီညူးတဲ့စင်းဆိုရင်နောက်ကမီလုံးကြီးနဲ့ထိုးအဲ back light ကြီးနဲ့နင်းအလိုက်ကြီးအမြဲပါနင်းနေကြအဲ့လိုက်ကြီးကမီလုံးကြီးထိုးရနင်းနေကြအဲ့ဒါပြီးလို့ဟိုတယ်လီ lens ကြီးနဲ့ဆိုရင်ဆွဲကျော်ရည်အဲ့ဒါအဲ့ဒါတွေကစာလိုက်ကြည့်အဲ့လိုလိုက်ကြည့်ဖြစ်တော့ကွာအဲ့လိုဟို movie ရဲ့ taste ကနေပြီးတော့ taste အပြည့်မရတော့လို့ပဲထားကြလို့ရှိရင်လေဘလို့တော့ဖြစ်လာပါအဲ့ဒါအဲ့ဒါကြောင့်ရောရှင်မကြည့်ဖြစ်တော့အဲ့ဒါဘာဖြစ်လို့လဲဆိုတော့အဲ့ဒါဟိုအဲ့တိသွားပြဿနာဖြစ်တယ်ဆိုတော့အဲ့ဒါတဲ့အဲ့ဒီစကားတော့ပြောအောင်ဒီချင်းပါတိသွားလို့ဖြစ်လာမတိဘာမှမဖြစ်ဘူးမတိခင်တော့ဘာမှမဖြစ်ဘူးမတိခင်တော့အကောင်းကြီးတော့ share ပဲဟုတ်တယ်ဒီကတော့နောက်ပြီးတော့ဘာဆိုလဲဆိုတော့ဒီအစင်းကြီးကနောက်ခံကြီးကအတူကြီးနောက်မှအစိမ့်ဘက်ကြီးကလာတာအဲ့ဒါတွေကစကောင်းနဲ့တွေးနေဟုတ်တယ်ကျွန်တော်ကြာဒီနေရာကြီးကဘာလို့မှမရဆိုရင်အဲ့ဒါပြန်ဆောက်ထားရလို့ပါတော့အဲ့လိုကြီးအင်းကျွန်တော်ကြာရုပ်ရှင်တွေကအဲ့လိုငငယ်နဲ့ကြည့်ရငငယ်ကိုတော့ချက်ပြောနေအပြင်မှာဒါပေမဲ့ကျွန်တော်တစ်ခါလေကြာရင် break out ပြီးခဏပြန်စင်ထားငါတော့စကားများတာပဲ तू နားတော့နှစ်ခုလုံးနားထောင်နေ तू ကပြန်ရုပ်ရှင်ကြောင့်ပြန်မေးရအဲ့လိုမျိုးဘာဖြစ်သွားလဲကိုရီးယားရုပ်ရှင်ကြည့်လို့ရှိရင်အဲ့လိုရုပ်ရှင်ကြည့်လို့ရှိရင်နောက်ပိုင်းဘာကြည့်ရလဲအရန်နှစ်ခါပဲပြန်ကြည့်ရတယ်ဘာဖြစ်သွားပထမတစ်ခါက story ကြည့်တယ်နောက်တစ်ခါကျတော့အဲ့ short တွေကိုပြန်ကြည့်တယ်ဟာဒီကောင်ကဘယ်လိုလုပ်သွားတာဟာဒီကားစင်းတော့ကားဘယ်မှာများကင်မရာဘယ်လိုများထားလဲပေါ့နော်ဘယ်လိုမျိုးထောင်ထားလဲကင်မရာမိုက်တယ်ကွာ angle မိုက်တယ်ပေါ့အဲ့လိုမျိုးဟာပြန်ကြည့်ဖြစ်တယ်ဆိုရုပ်ရှင်ကအဲ့တော့ထွက်လာတိုင်းအစ်စ်တွေမကြည့်ဖြစ်ဘူးအဲ့လိုအရန်မိုက်တယ်ဆိုတဲ့ဟာကိုမှပဲသွားရွှေ့ပြီးတော့ဟိုက်တဲ့ဟာတွေတော့ပဲကြည့်ပြီအင်းတော့အဲ့ဟိုကျွန်တော်ကြုံလို့ကိုမင်းသက်ကွာ guest ဆိုတော့သူ့မေးလို့ရအောင်ကြိုက်တာရတာပေါ့အကုန်ရတယ်သူ့မေးလို့ရဟိုကိုကြီးဟို daily vlog လုပ်ခဲ့တဲ့အကြောင်းလေးမေးချင်လို့ပါနည်းနည်းဟိုဟောကုနာဟာနဲ့တော့မဆိုင်တော့ဘူးပေါ့နော်ဒါပေမဲ့ဘာပြောစကားဟိုတိကျနာရှိရအောင်ဆိုတော့အဲ့လိုမျိုးဘာတွေဟိုဘာတွေထပ်ပြီးတော့တွေ့ရှိခဲ့ရရှိတယ်အဲ့လိုမျိုးလုတ်ခဲ့တယ်တခြားပြီးတော့နောက်တစ်ခုကဟိုပြန်လုတ်ဖို့အစီအစဉ်ရှိလားအဲ့တော့ကျွန်တော်
daily vlog မှာကရိုက်ရဲနဲ့ကျွန်တော်ပါတွေ့လဲဆိုတော့အာကိုယ့်ရဲ့ content ပေါ့နော်ကိုယ့်ရဲ့ presentation ကကောင်းနေဖို့လိုတယ်တဲ့လားကိုယ့် presentation ကိုယ့် content ကောင်းရင်ကောင်းပေါ့တော့နောက်တစ်ချက်ကမကောင်းလို့ရှိရင်ရုပ်ချောဒီလိုမျိုးရုပ်ချောချောဒါမျိုးလေးတွေရှိရင်တော့လေ viewer များတာပေါ့အဲကျွန်တော်ကတော့ဒါမျိုးတွေရုပ်လည်းမချောဘူးဗျဒါမျိုးတွေတားရလည်းမရှိအာ presentation ကောင်းလို့ content ကောင်းလို့ကြည့်ရလို့တော့ကျွန်တော်ထင်တာပဲကျွန်တော်ဟာရီအဲ့တော့ကျွန်တော်ဖုန်းနဲ့ဂိုက်ပုံမှန်ဒီလောက်မှရှိတယ်အာ daily vlog တွေပဲရရဥမာတလားလောက်ပြောက်သွားပြီးပြန်ပေါ်လာတော့လေ viewer ဒီလောက်ကိုရှိတယ်အဲ့တော့ဆိုလို့ရှိရင်ဟိုဘာမှအရင်မကြည့်ဆိုတာသိသွားတယ်ဘာမှအရင်မကြည့်ဆိုတာသိရလားကို create လုပ်မဲ့ကင်မရာကို create လုပ်မဲ့ပစ္စည်းပေါ့နော်ဘာဖြစ်ဖြစ်အရင်မကြည့်ဆိုတာသိသွားတယ်ကို content presentation ကောင်းနေဖို့ပဲကျွန်တော်ကကောင်းနေမှအမြင်တွေ့တော့တယ်ဟုတ်တယ်ဟုတ်တယ်အဲ့နောက်တစ်ခုကကျွန်တော် daily vlog လုပ်ဖြစ်သွားတယ်ဆိုတာကလည်းသိရလားဟုတ်อ๋อย่าให้บอกโปรไปว่าย่าเลยว่าโปรโปรตะชะแท้ตัวรีแคปเลยลงไปมะย่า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 อ่ะด่าเอ๊ะบ่บ่เออนับพี่อ่ะรอบต่อไปบาเลยสรแล้วนับพี่บาเลยสรเอซีนัชเนี่ยอ่ะคู่ฉี่ต้องဝင်นี่ดิเจนอดีอะยังเนาะ subscribe บา3000หลอกไปชื่ออ่ะ daily vlog อบีมาเจนอ3000จอหลอกဖြစ်သွားတယ် subscribe ว่าအဲ့ဒါဟုတ်တယ်ဒါနေ့တိုင်းဒါကိုကဟိုတခုခုလုပ်နေပေါ့နော်တခုခုမဟုတ်တခုကတော့ပြန်ရမယ်ဆိုတာတကယ်တော့ဟုတ်နေသေး YouTube မှာဟုတ်တယ် YouTube အဲကျွန်တော်ဒီ daily vlog လုပ်ဖြစ်တာကလည်းအဲ့ဟိုဟုတ်တယ် daily vlog လုပ်ဖြစ်တာကလည်းကျွန်တော် bro တွေ့မှာပါကျွန်တော် sound down နေတဲ့အချိန်လीsound down ရေ dual လုပ်နေတဲ့အချိန်ဆိုတော့အားနေလို့ရှိပြီးတော့လောင်းတယ်အဲ့တော့ကိုကကိုမအားအောင်နေတာအာနေဆိုရလေတတိယလာအလုတ်ကလည်းမရှိဟိုကော့အပ်တာလည်းမရှိဘူးရှူတင်ကလည်းမရှိဘူးဘာလုံးမှမရှိဘူးဘာလုံးမှမရှိဘူးအားရနေတော့ကိုယ့်ကကိုပြန်အလုတ်ပေးတဲ့တော့ daily vlog ကလည်းတည်တဲ့အတိုင်းပဲရိုက်ရမယ် edit လုပ်ရမယ်တခါတည်းတန်တရားမယ်ဒီတည့်ရက်ထဲမှာအဲ့တော့အဲ့ဒါဟာကဟို test တစ်ခုအနေနဲ့ရှိနေတဲ့အတွက်ကြောင့်မလို့ကျွန်တော်မှအားတော့ဥမာပြတည်ရလာထမင်းချက်ရမယ်ဆိုရင်တော့မှအမေကရိုးရိုးချက်လို့မရအောင် content ရိုက်ပြီးချက်ရမယ်ဆိုတဲ့ဟာကောင်းနေဝင်တယ်။ဟုတ်တယ်လား။ဒီရိုးကောင်းကိုချက်တော့။ဒီရိုးကောင်းဆန်စီချောင်းဆန်ထဲရရမယ်တန်အင်ကရနေပြီးတော့ဆန်ထဲတော့တန်အင်ကရရရမယ်အဲ့လိုမျိုးအင်ကယ်မျိုးစုံကရရမယ်ဆိုတဲ့ဟာကြီးကကောင်းနေဝင်။အနာကလေသိလားသာဟိုကောင်းတာလည်းဖြစ်တယ်ဆိုးတာလည်းဖြစ်တယ်။ကောင်းတာကတော့သိရလားကျွန်တော်ခုနပြောလို့မျိုးကိုက productive ဖြစ်တယ်ဗျာ။ဟိုအားရမနေတော့စိတ်မလီတော့တခုအဲငါဒါလေးကို content ရိုက်နေတယ်ဆိုတော့ဟာလေးကောင်းနေဝင်တော့ဟိုစိတ်မလွင့်တော့နောက်တစ်ခုကဘာလဲဆိုတော့ဒီဟာကကြာလာတော့ဘယ်လိုပြောမလဲအလုံးမပြီးတော့နှစ်မိနစ်နဲ့ထမင်းဦးတည်လို့ရတဲ့ဟာ content ရိုက်ရင်10မိနစ်လည်းဖြစ်သွားနိုင်တယ်ဟုတ်တယ်အဲ့လိုမျိုးပေါ့အဲ့လိုမျိုးဆိုတော့ကြာလာတော့ကျွန်တော်လည်းမခံနိုင်တော့ episode 63ခုကြော်လောက်မှကျွန်တော်နည်းနည်းလစ်သွားတာအဲ့လိုမျိုးတည်းရလား daily life တွေမှာဒီ content ရရမယ်ဆိုတော့ daily life ကို content ရရမယ်ဆိုတော့ဟာကြီးကကောင်းနေဝင်နေတော့တချို့ဟာတွေကအာလုတ်တက်တက်လောက်မလုတ်ဖြစ်တာတွေကပေါ်လာတယ်။နောက်ပြီးတော့ပြတချို့ဟာတွေက daily vlog တွေမှာပါခြင်းတဲ့ဟာတွေရှိတယ်။တချို့တကယ်ချင်းဆိုရင်မပါခြင်းတချို့လူတွေဆိုလို့ရှိရင်မပါခြင်းနောက်ပြီးတော့ကိုကကိုလည်းမလိန်ခြင်းတာပါတယ်။အာထားပါတော့ကျွန်တော်အဲ့ချိန်ကအဲ့လိုမျိုးတယောက်ယောက်နဲ့သွားတွေးနေတာတို့ပါတို့ဆိုလို့ရှိရင်ဒီထဲထဲလို့မရဘူး short short အကြီးရှိနိုင်တယ်ခိုးလို့ပါဆိုမှဒီထဲလို့မရဘူးအေးအဲ့တော့ရှီချောင်ရရတယ်ရှီချောင်ရိုက်ရတာအများကြီးများရင်းနဲ့ကျွန်တော်မလိမ့်ရင်တော့အဲ့တော့ကျွန်တော်ခုနကပြောသလိုမျိုးသိလားဒီ daily vlog မှာကတောက်လျှောက်ကြီးဆွဲခေါ်လာရနေပြီဒီမှာတစ်ချက်လေးတင်လိုက်တာနဲ့ဒီတနေ့တာကျွန်တော်တင်နေစိတ်မရှိတော့ဟုတ်တယ်ဒီနေ့ vlog ကလိမ့်ထားတဲ့ဟာကြီးဟာမရင်မရိုက်ဖြစ်တော့အဲ့လိုညားလာညားလာညားလာတာနဲ့ကျွန်တော် daily vlog ကိုကဲငါနားမယ်ဆိုပြီးတော့နားလိုက်တာခုထီပဲအာ main ခံကတော့ဟိုနားမယ်ပြောလဲပြန်လို့လဲနားမယ်ပြောလဲပြန်လို့လိုက်နေအဲ့လိုတွေလုံနေသေးရဲ့နားလိုက်လွတ်လိုက်လွတ်လိုက်ညားလိုက်လွတ်လိုက်ညားလိုက်ညားလိုက်အေးနားလိုက်လွတ်လိုက်နားလိုက်လွတ်လိုက်
အခုအဲ့တော့ဟိုဟာ pro ကို comment တက်ကိုလည်း daily upload လောက်တာကိုအခု main ခန့်နဲ့လောက်တာဆိုကျွန်တော်လည်းနည်းနည်းအဲ့လိုအခုပြောနေနေမှာလုံးချင်စိတ်တွေပေါ်လာအစကတော့အဲ့လိုတယောက်သေးတွေ content တွေကြည့်တော့လာဆိုတော့လေ content plan ကလည်းကွာ content plan ကလည်းအဲ့လိုထားကြရင်ကွာဟို content တွေကိုကောင်းချင်တယ်ကောင်းချင်တော့လည်းအဲ့လိုမျိုးအချိန်ပိုပေးပြီးတော့ quality content ဖြစ်အောင်လုပ်တယ်ပေါ့နော်ဟိုဒါပေမဲ့ daily upload ကြတော့ဗျာ content ကောင်းလာတယ်ဆိုလို့ရှိရင်အဲ့လိုဟိုဟို content ကောင်းနေတယ်ကွာအဲ့လိုမျိုးเออคอนสิสเทนซีโหดอ่ะโหโกแองเกจซาวด์เนี่ยเกษาไม่ရှိกว่าอะตันนี่ตะแหน่งออฟเนี่ยเกษาไม่ရှိโฟกัสเอาเนี่ยเกษาไม่ရှိอีกอ่ะสตอรี่เทลลิ่งอ่ะตั้วมาป่ะเนาะอีกอ่ะပြောနေတဲ့ content เนี่ยอ่ะအရေးကြီးတာဆိုတော့ไอ้ဟာလေးเนี่ยနောက်ပိုင်းတော့လုတ်ချင်လာတယ်အစားတော့အခုဆိုရင်ကွာဟိုအခု page မှာတင်တဲ့ read တခုဆိုလို့ရှိရင်10 minutes ပေါ့10 minutes စာအောင်ဆို9 minutes လောက် edit လုပ်နေရတယ်ဟိုအဆင်မပြေဘူး9 minutes လောက် edit လုပ်နေတယ်ဘာဖြစ်လို့ဆိုတော့ဟို subtitle ထိုးတယ်တဲ့မလားအတန်အနေထဲ sound effect တွေထဲဟာခေါင်းမူးနေရပဲဒါပေမဲ့ဟိုဒီ shot ကအဲ့လို reach မများတော့ရောက်တယ်ပေါ့နော်တခါတင်တဲ့အဲ့လို view က9000နဲ့တသိန်းနေဖြစ်သွားတာဆိုတော့အဲ့တော့ okay အဲ့လို ပို့ထည့်ရောလဲဟိုပို့တော့ဟိုဖြစ်တာပေါ့ quality content လို့ဖြစ်အောင်တော့ try တယ်ပေါ့နော်ဒါပေမဲ့အခုနားထောင်ကြည့်ရတော့ကျွန်တော်လည်းအဲ့လို daily vlog လိုမျိုးတော့ပြန်တော့စမ်းကြည့်ခြင်းနဲ့ feeling လေးတော့ရလာအဲ့အဲ့လို like minded individual နဲ့အဲ့လိုအချင်းချင်းနဲ့အဲ့လိုပြောလိုက်မှပဲအဲ့စိတ်တည်းပေါ့လာမဟုတ်လို့ရှိရင်တယောက်တည်းဆိုလို့ရှိရင်လေဘာလို့ပါလဲဒီနေ့တင်ငါဘာမှလည်းလုပ်တာလည်းမဟုတ်ငါတင်တဲ့သူမှကြည့်မှာမဟုတ်ဆိုတဲ့စိတ်ကအမြဲဝင်တယ်ဟုတ်တယ်ကြည့်တယ်ကြည့်တယ်ကြည့်တယ်ကျွန်တော်တော့ဟိုအာနာဝိုင်းစောင့်နေတဲ့လူတွေအများကြီးပဲကျွန်တော်ကဒါဆက်လာအာလောက်ပြစ်သွားလိုက်ပြန်ပေါ်လာလိုက်အေးပြန်တင်လိုက်ပြန်ပြောက်သွားလိုက်အဲ့လိုမျိုးလေးလုပ်တာစောင့်ရှင်စောင့်နေကောင်တွေအများကြီးပဲဟိုကျွန်တော်လည်းလေဟောရပြတော့ရကိုကြောရอ๋อยายๆบ่เนาะไกลใส่อ๋อมาเจอตะคายอะไรอยู่ทําไมใส่เนี่ยก็อเมียนจี้อ่ะอ๋อจ่ายเงินจี้เงินเงี้ยตะคายด้วยแห่นี่กูมีเงินกูจ่ายเนี่ยล่ะไม่ถูกหรอกปู่ดีไอ้ฟีลิ่งอ่ะกูเว้ยตีอ่ะเด้อล่ะเงินจี้ๆบาล่ะตัวปะเปลี่ยนเนาะเลยไม่จ่ายอยู่ตัวรู้จ้ะตีล่ะอืมไม่จ่ายได้ตัวไม่จ่ายอยู่จ่ายได้แล้วจ่ายได้เออจนเราจ่ายได้อะไรอยู่เออแล้วจนเราเลยลุจี้เลยลุจี้เหรอหอดเลยชื่อจ่ายได้เลยว่ะชื่อเนี่ยอเมียนเออไอ้หลุมเนาะใช่ๆไอ้หลุมเนี่ยบลาวตองหัวแล้วสรเอาอย่าเตียล่ะโอ้บรูบ้ามาไม่เปล่าเนี่ยกล้องถ่องมิดีไซน์มั้ยคอนเทนต์ดิบ้ามาไม่เปล่าเว้ยยกจี้เว้ยติจิมั้ยอะแล้วกูจี้จริงเนี่ยอ่ะพี่แล้วโอ้คอมเมนต์ก็เปล่าได้หามาตะคู่ไจ้ด่าไอ้หลุมหัวป่ะเนาะโหคอนเทนต์ดาป้ายย่าแล้วไอ้หลุมคอนเทนต์ครีเอเตอร์ลงได้หามาไอ้หลุมแคมเมราเยใต้มาจี้เหรอวะโหบ้าเนี่ยใหญ่โฟนเนี่ยใหญ่เลยอเซียนเปลี่ยนเนี่ยเว้ยสรจี้จี้อะไรวะจี้จ๋าแมะไอ้တော့ဟိုအရင်တော့ဟိုနောက်ပိုင်း content တွေရလဲကွာတကယ်ကြည့်ရဆိုဥပမာကွာဟို YouTube မှာဆိုရှင် Mr Beast ရဲ့ content ကြည့်ကြည့်မယ်ဆိုလို့ရှင်ဒီကောက် quality ကဟို camera quality ကဘာမှမဟုတ်လေဟိုဗာလဲအဲ့လို mirrorless အဆုတ်လေးနေရိုက်နေဟို zone lens အဆုတ်လေးနေရှောက်ရိုက်နေတော့ GoPro နေရိုက်နေဒါမဲ့လဲ share ပေါက်တာလေဆိုတော့ဟိုနောက်ပိုင်းမှာအဲ့ဒါတိတာအခုကကွာဘယ်လိုဖြစ်နေလဲဆိုအဲ့လိုပြောဟို content ရလို့ရှင်ကွာအဲ့လို lighting ရ mic မှာအဲ့လို media တီးချာလေးထိုး color grade ကိုတီးချာလေးလောက်အဲ့လိုမျိုးလောက်တာဆိုတော့အဲ့တော့လောက်မယ်ဆိုလို့ရှိရင်တယောက်တည်းလောက်ရတာ daily vlog ကအဆင်မပြေဘူး daily vlog မြေကျောင်းမြေတင်အဲ့ဒါမှအဆင်ပြေမှာကျွန်တော် motion graphic တွေထည့်ချင်ရတာနဲ့ဆက်ပတ်တယ်လေးထိုးချင်ရတာအဲ့ဒါကြောင့်တယောက်တည်းကအရင်ဘန်းတော့အဆင်မပြေဘူးအဲ့ဒါကြောင့်လေကျွန်တော်ဖုန်းနဲ့ပဲကစ်တာလေမိုက်တော့မတော့ဘူးတော့တာတဲ့တော့ကိုယ်အဲ့လိုမျိုးလုပ်ပြီးသွားတော့ဒီဘက်ထားလိုက်ပါတော့ကိုယ်တို့ဒီမှာအဲ့တယောက်တယောက်တယောက်အခု3ယောက်လုံးမှာတယောက်တစ်ခုချင်မှာပေးစီရှိကြရပါတော့ไอ้ท่าแล้วจนว่าเราจะตัวลงเนี่ยไอ้ห่าไปชื่ออ่ะสรุปกูจะเราดิตะชากูกูเนี่ยตะแกดิกูเนี่ยดิไลฟ์กูกูตะแกลงในเนี่ยเพจกูเปลี่ยนยောက်ได้ฉะมาไอ้นี่อ่ะลงแค่ได้ experience เนี่ยบลาทีจนเมเจอร์2คู่ชื่ออ่ะวะเนาะกู content creation เสร็จลงในเฉยมาดิ daily run เนี่ยจะมาแยก60จอซาสไลด์เต็มเกะ experience ก็บลูမျိုး effect ဖြစ်เลยแล้วทุกคู่ก็จะกูเนี่ยตะแกไลฟ์โหจนสรุปจริงบลูคันซ้ํามีเลยตัวนี่ทั้งแคมเรามาไปตั้วอ่ะฮะยีแต่เปียวออกก่อนล่ะကင်မရာမပါတော့ဘူးစောင်းရမ်းပြောကောင်းလားကျွန်တော်အဲ့ဒါယူသေးတာငါဘာမှလုံးချင်မရှိဘူးငါရထားပေါ်ကဆင်းတဲ့ဒီတိုင်းယူတယ်တခြားကျပြန်လှည့်ကြည့်တယ်အင်းအော်ငါရိုက်ချင်မလို့ဘူးပဲတို့လို့ရပြီသိလားတခြားကျလမ်းလျှောက်နေတာဟာငါရိုက်ချင်မလို့လမ်းလျှောက်လို့ရပြီဆိုပြီးတော့အဲ့လိုမျိုးအမေကကိုယ့်ကိုပြန်ချုပ်ပြီးတော့ကိုယ့်ကိုပြန်လွတ်လပ်ကြည့်ရတကယ်တော့မစလိပ်ဘူးတွေပါကုန်ကိုယ့်ကိုချုပ်ပြီးတော့ကိုယ့်ကိုပြန်လွတ်လပ်ကြည့်ရအဲ့လို feeling မျိုးသိလားအဲ့လိုမျိုး feeling မျိုးရတယ်ကျွန်တော်ရတယ်နောက်တစ်ခုကဟိုကိုယ့်ကိုစိတ်ကြင်ကြင်နဲ့ကိုယ့်အကြောင်းတွေကိုကင်မရာမှာပြောခဲ့တာပဲဒါပေမဲ့သူများတွေကအဲ့အကြောင်းတွေကိုသိနေရအောင်မကြိုက်ဘူးအဲအဲ live မှာ effect ဖြစ်တဲ့ဟာတွေပေါ့နော်ကျွန်တော်ရှိမှာဆိုတော့အဲကျွန်တော်နေမဲလားဆိုတော့ကျွန်တော်မှာဒါပေမဲ့ငငယ်ဆိုလို့ချင်းပို့ဆိုရဲသူဆိုမကြိုက်ဘူးအဲမဟုတ်ဟိုနှုတ်ဆက်ချင်တာရောရပါဘာမှမဖြစ်ပါဘူးဒါပေမဲ့သူအဲ့ဒါကိုမကြိုက်ဆိုတော့
အဲ့တော့မှပဲနည်းနည်းလေး celebrity တွေဘာလို့အဲ့လိုမျိုး piss off လုပ်လဲဆိုတော့ကျွန်တော်သိပါနားလေသွားတာဗျာဟုတ်ကျွန်တော်တို့ခိုင်းနိုင်ပြီးတော့ရှင်ကြီးပြောတာမဟုတ်ဘူးဒါပေမဲ့နားလေသွားတာရင်းတော့နားမလဲဟောကွာလောလောက်မိုက်တာယူမင်းလူတွေကအဲ့လိုဆိုင်းလာထိုးခိုင်းနေဗာညာဆိုဘယ်လောက်မိုက်တာပေါ့တက်ဝန်တူတူတွေ့ရတယ်လောလောက်မိုက်တာအဲ့လိုမျိုးပေါ့နော်ဒါပေမဲ့အခုကြာမှပဲနားလေသွားတာသူတို့တကယ်အဲ့အကြောင်းဆိုတော့ကွန်မန့်ကိုအဲ့လိုနှစ်ခုအနေနဲ့ဆိုလို့ချင်းကိုကြီးဘယ်လိုပြောကြင်လဲ content creation အကြောင်းကို effect ဖြစ်တာရယ်ကိုယ့်ရတကယ် real life ကို effect ဖြစ်တယ်အရင်ဆုံးကျွန်တော်ပြောချင်တာကတော့ကျွန်တော်အခုကော်မလေးရှိတယ်ကော်မလေးက vlog တွေပါဖို့နေနေတတာပေါ့နော် vlog video ကြီးရိုက်ဖို့နေတတာကျွန်တော်အခုထိကျွန်တော် facebook personal account မှာဖွက်ထားအဲ့တော့မျိုးတရားလာလူတိရာမကြိုက်ဘူးတုံနဲ့ဆိုတော့တုံနဲ့ကျွန်တော်သွားနေလို့ရှိရင်ကျွန်တော်ကိုဓာတ်ပုံခေါ်ရိုက်တဲ့ဟာတွေခဏခဏကြုံရတယ်ဒါတော့ celebrity မဟုတ်တရားလာဟိုတချင်းဆိုးတဲ့အဆိုတော်တွေပါတယ်အဲ့လိုမျိုးနာမည်ကြီးအဆိုတော်တွေပါတယ်မဟုတ်ဘူးအဲ့လိုမျိုးဓာတ်ပုံရိုက်တဲ့လူတွေပါတယ်ရှိရယ်ကို fan တွေကိုပြီဟာနေကောင်းလက်ပါညာအဲ့လိုလာနှုတ်ဆက်ဆက်လူရှိရယ်ကမလေးကဘာဖြစ်လဲဆိုတော့အဲ့လိုမျိုးသူ့ကိုပါတွဲတည်တာအောင်မကျေနပ်ဘူးမကျေနပ်ဘူးမကြိုက်ဘူးကျွန်တော်ကြဲတော့တိသူ့မတိနဲ့အဲ့လိုမျိုး Facebook မှာလည်းကောင်းမြတ်သူလိုမျိုးပေါ့နော်လူကြီးလေးနေရဆိုတော့သူ့ဖွက်ထားတယ်ပြည်တိလို့မရအောင်အဲ့တော့ဘာဖြစ်လဲဆိုတော့ vlog ရိုက်ဖို့ဆိုတာနည်းနည်းဝေးနေတယ်ပေါ့နော်ဘယ်လိုစဉ်းစားကြည့်ပြသေးရလား content creator တယောက်လုပ်နေပြီးတော့ကိုယ့်ကောင်မလေး content နဲ့မထည့်ရအောင်ဆိုလို့ရှိရင်ကျွန်တော်နည်းနည်းတော့ဘယ်လိုပြောမလဲတိုင်တော့ပတ်လိုက်အားကြောင့်မလို့ကျွန်တော် daily vlog ကိုစောင့်ရမ်းကြီးလုပ်ချင်တယ်ဒါပေမဲ့break လုတ်ထားတာအဲ့ဒါပါတယ်အဲ့ဒါလည်းတခြားဘုံเนาะနောက်တစ်ခုကဘာလဲဆိုတော့ဒီ daily vlog ရိုက်တဲ့အချိန်မှာခုနဘယ်လိုပြောသလိုမျိုးတချို့ဟာတွေကဖွက်ထားတယ်မကြိုက်တဲ့လူတွေရှိတယ်ခိုးလို့ရတဲ့ဟာတွေဆိုလို့ရှိရင်ဒီထဲမှာပါလို့မရတဲ့ဟာတွေရှိတယ်ဗျာအဲ့ဒါကြောင့်မလို့ကျွန်တော်မရက်ဖြစ်တော့တာ daily vlog ကဒီမဲ့ content creation ဘက်ရောက်တော့ဘာဖြစ်လဲဆိုတော့ဩdaily vlog ရိုက်တဲ့ experience အရာငါဒီ content ကိုဘယ်လိုမျိုးကောင်းအောင်လုပ်မယ်ဆိုတာပဲကောင်းနေရှိတော့ comment ဆိုပြောလို့ပေါ့နော် lighting ကြီးဘယ်လိုထိုးပြီးတော့ဘယ်လိုမျိုး shot ကြီးရိုက်မှတော့ပါလို့ဆိုတာကြီးတော့တိတ်ခေါင်းနေမရှိတော့ကျွန်တော်နောက်ဆုံးတင်တဲ့ဟိုပါလဲ MacBook ကိုပြောတဲ့ဟာပဲတော့ကြည့်လိုက်ကျွန်တော်ဘာ shot မှတော့မပေါ့ပြီးတော့မှကျွန်တော်ဒီတိုင်းမှာ tripod ထောင်ရိုက်သွားတာဟိုပါလဲနောက်ခံအဖြူနဲ့စပွဲအဖြူနဲ့ဒါပဲသွားအဲ့လိုမျိုးတွေပေါ့နောက်ပြီးတော့ editing ကြတော့လေ daily vlog မှာတော့ဟာချက်ချင်းရိုက်ချက်ချင်း edit ပြီးရင်နေမကူးခင်တင်ရတာဆိုတော့ edit ကစောင်းရမ်းမြန်အောင်လုပ်ရတယ်ဟဲ့လား shortcut တွေနဲ့ချပေါင်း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 ဆိုတော့တိုက်တယ် comment သူပြောတယ်လို့မျိုးတိုက်တယ်လည်းမထိုးဘူးဘာမှလည်းမထိုးဘူးသွားတခါတည်းဟိုဟိုဘေးနားမှာပိတ်ဆက်နေကိုထားတာလားပစ်ထဲနဲ့တန်းတင်ဆိုတော့ဒီမဲ့အဲ့ဒီ content ကြီးရိုက်တော့လေကျွန်တော်ရိုက်ပြီးချက်ချင်းတင်နေတာဟာအခု CCD မှာအစ်တတ်ထားတာရှိရင်ဒီဘက်ဟိုဘာမစ်ကီမှာ14လက်မှတ်မဲ့ပို့အကြောင်းရိုးရတာရှိရင်အဲ့ဒါကတခါလေးရိုက်တာဟိုဆက်လက်ကြည့်လိုက်လို့ရှိရင်သိလိမ့်မယ်တနေရာလေးရိုက်ထားတာတရက်ထည့်ရိုက်တာပြီးရင်တစ်ချိန်နဲ့တင်တာတစ်ချိန်နဲ့ edit တာပြောတာအဲ့လိုမျိုးအဲ့တော့ editing workflow ကစောင်းရမ်းမြန်သွားတာဟိုဘယ်လိုပြောမလဲဗျာအခု62ခု62ရက်စာ train လိုက်တယ်လို့ဖြစ်သွားတာworkflowဒါတော့ content creation live ပေါ့နော်မိခင်ဟိုက sorry not တခုကပါလေအော်ဟိုကိုယ့်ရတကယ်ဘောရမှာဘယ်လိုမျိုးကျွန်တော်ဆိုလို့ရှိရင်လို့အဲ့လိုမျိုးဟို daily vlog မရိုက်ဖ ೇನೆ အပြင်သွားရတာပို့ပြီးတော့အရင်တော့လည်းသွားတာပဲနေတိုင်းဒါပေမဲ့ daily vlog ရိုက်လိုက်တယ်ရိုက်ပြီးတော့နောက်တစ်ခါမရိုက်တော့ဘဲနဲ့ပြင်ပြန်ထွက်တဲ့အချိန်မှာပို့ပြီးတော့ enjoy ဟိုက enjoy လို့ရရတယ်လို့ခံတာပို့ပြီးအချိန်ကြီးထွက်လာတယ်လို့ဖြစ်တာပို့ပြီးတော့တခုခုရက်ကြည့်ရဘယ်လိုဘာနဲ့တတူလဲဆိုတော့ဟိုအဖေဆိုလို့ရှိရင်ကားမောင်းတယ်လေကျွန်တော်အမိသားစုမှာအဲ့ကျွန်တော်မိသားစုအဖေကအမြင်နဲ့ကားမောင်းတယ်အပြင်သွားတဲ့ကားမောင်းတယ်တခါအဖေကိုဘေးထိုင်ခိုင်းလိုက်စီဟဲ့ဒီတိုက်ကြီးကဘယ်တော့ဆောင်းနေရန်ကုန်မှာပဲသလားဟဲ့ဒါကြီးကတော့လောက်ဖြစ်သွားပြီလားအဖေကဘေးမှာသူကဒိုးနေသူက speed နဲ့ဒိုးနေသူကဘယ်သိမှာတော့သူသူအချိန်နဲ့သူဒိုးနေရတယ်ဒါပေမဲ့သူကခဏဘေးကိုထိုင်ကြည့်ခိုင်းလိုက်တော့မှသူသိတာအဲအဲ့တော့တတူတယ်အဲ့လိုမျိုးဖြစ်လာလို့အဲ့လိုကိုကြီးရောသိကြတာပေါ့ဘာဖြစ်ဆိုတော့ဟိုဘယ်လိုပြောမလဲခုနကျွန်တော်ထမင်းချက်တယ်လို့ပေါ့5မိနစ်နဲ့ချက်ရမယ့်ကိစ္စအောင်5မိနစ်လောက်ချက်နေရတဲ့ကိစ္စတွေပါရှိရလေ daily vlog ရိုက်နေတော့အဲ့လိုပဲ coffee ဆိုင်သွားတယ်ပဲထားတော့ငါကဒီနေ့ daily vlog ရိုက်နေတဲ့နေ့ဆိုလို့ရှင် coffee ဆိုင်ဝင်လို့ရှင်
တကားဖွင့်တော့လိုမျိုးရရမှာဆိုတာကောင်းတယ်ကိုစပီနဲ့ကိုကိုအချိန်နဲ့ကိုအေးတက်လာဟုတ်ရရမှာဆိုတော့အာဒီမှာထိုင်ခဲ့တယ်ဆိုတဲ့ဟာကို daily vlog တွေထည့်မှာဆိုလို့ရှိရင်ငါထိုင်ဖို့အတွက်ဒီတကားဖွင့်ရမယ်ဒီ short လေးလိုရတယ်တို့မျိုးရိုက်သွားပြန်အာတကားလေးကြည်ဆိုဖွင့်အဲကော်ဖီမားတယ်ကော်ဖီကွက်ကင်တယ်ကော်ဖီကွက်တောက်ပြအဲ့မှာနေမဲ့ပရိုတက်လာပရိုစီဂျာကြီးကများနေရိုက်ရလို့မရတော့တောက်ဖို့ပျားတယ်လားရိုးရိုးတောက်လို့မရဘူးမင်းဒီမှာကင်မရာမှာ net တင်ပြီးမှတောက်ရမယ် net တင်အတငုံတော့တငုံမဲတောက်အောင်နော်တငုံမဲတောက်အများကြီးမတောက်တငုံမဲတောက်ပြီးရင်ပြောဒီမှာမင်းဒီနေ့ဘာဖြစ်တယ်ကော်ဖီကဘာဖြစ်တယ်ဒီကော်ဖီကဘလို့ရတာရှိရဲ့ဒီဆိုင်ကဘလို့ဖြစ်တယ်ပြောပြောရတယ်အတီပြောရတာဖော်ရှာမရဘူးပြောရတာအတီပြောရတာပြီးတော့မှမင်းဒီ coffee sign time ကို enjoy လုပ်အဲ့လိုမျိုးအော်စောင်းရိုင်းกว่าတယ် bro กว่าတော့ကိုကောင်းတဲ့သူကတော့အစီအစဉ်ကြီးရအောင်ဟမ် daily vlog ကတော့အဲ့လိုအဲ့လိုအများကြီးတော့မလုပ်ဘူးလေအဲ့လိုတော့လုပ်ဖို့နှစ်ရက်သုံးရက်ပေါ့ပြီးရင်မလုပ်တော့ဘူးလေအဲ့လိုဆိုတော့အဲ့လိုကြီးတော့ဟာမဖြစ်ဘူးဒါပေမဲ့အဲ့လိုလှုပ်ချင်တာတော့လှုပ်ချင်စိတ်တော့ရှိတယ်ဒါပေမဲ့အဲ့ဘယ်လိုပြောမလဲ daily vlog တဲ့နောက်ပိုင်းကျတိတ်ပြီးတော့မကြည့်ရတော့လားဗောနော KC လည်းမလုပ်တော့ဘူးဆိုတော့အဲ့ဒါနဲ့တိတ်ပြီးတော့အဲ့ဘက်ကိုအဲ့ဘက်ကိုတိတ်ပြီးတော့အားမထားတော့တာဗောနော်အရင်တော့အရန်ကြိုက်တဲ့ဘယ်ကြီးတယောက်ရှိတယ်ကိုဒီဝါနာလားမသိဘူး YouTuber Daily Vlog ကပဲသိလားသူက365ရက်ပြောက်တယ်ဗောလားဟိုကကျဲတယ်ဘယ်ကြီးကသူက subscriber 1000ခန်းပဲရှိတယ်သူထားတော့အခုတော့တသိန်းလောက်တော့ရှိမယ်ဆိုတာပဲဆက်ဆိုသူတို့တွေတော့အရင်တော့ကြည့်ဘူးတယ်ဗောနော်ဒါအားကကိုဗစ်မတိုင်ခင်နဲ့ကိုဗစ်ကာလအဲ့လောက်တောင်ကအဲ့တော့တို့လုပ်ထည့်တာအခုတော့အခုတော့ဘာလုပ်နေလဲဗျာဘာလုပ်နေလဲမသိတော့အဲဒါပေမဲ့ဟိုကွန်မန့်တက်ကိုပြောလို့ပေါ့နော်အဲ့လိုဟို consistency ရှိရဲဆိုလို့ရှိရင်တော့အဲ့လို follower ဘယ်လိုပြောမလဲကိုယ့်ရဲ့ fan base တစ်ခုဘေးလို့လို့ရရဆိုတာလေးကိုတော့ကြိုက်တယ်ပေါ့နော်ဘာဖြစ်လဲဆိုတော့ကျွန်တော်လည်းအခုအဲ့ဒါကြောင့်လည်းဟိုဘယ်လိုပြောမလဲအခုလည်းအဲ့ကြောင့် view finder ဆိုပြီးတော့ page တက်တက်ခွဲတာကွာဘာဖြစ်လဲဘာမှခွဲစရာအကြောင်းမရှိဘူးကိုယ့်ဘက်ကိုဟိုမှာလဲအဆင်ပြေနေရပဲပေါ့နော်ဟိုဓာတ်ပုံဝင်ချင်းတယောက်မှာလည်း page ကို set run လို့ရနေနေတဲ့ဟိုမှာတမင်တက်တက်အဲ့လိုရမယ်အဲ့လိုက်အဲ့မှာကျတော့ဓာတ်ပုံနဲ့ပဲကိုယ်အတိကြတယ်ကွာအဲ့တော့ဒီ identity ကဓာတ်ပုံဆရာလို့ပဲဖြစ်တယ်တခြား topic တွေပြောချင်ပြောလို့မရကိုဟာကိုပြန်ကျွန်တော်ဆိုအစိုးရကဖွဲပလိုက်တယ်အဲအားကြောင့် bro ကနှစ်ခု run လာပါတော့ကျွန်တော်အဲ့လိုဘာလို့နှစ်ခု run မှမသိဘူးဒါပေမဲ့အခုမှပေါ့အဲ့လိုဟို general topic idea တစ်ခုကိုလည်းရှိတဲ့လဲဆိုတာလေးကဖြစ်လာတာပေါ့နော်အရန် specific အရန် niche တစ်ခုတွေကလည်းအစတော့မိုက်တယ်ဒါပေမဲ့နောက်ပိုင်းကျတော့ကိုပါကိုဖောင်ကျင်းလို့ဖြစ်တယ်။ဘရိုနာမည်ရောမိုက်ရောလောက midnight တပြီးပြောချင်တာပြောရအေးရော။ဘာကြည့်လဲပြောချင်တာပြော။ကိုရေကတမဟုတ်ပါတယ်ချင်းပြောတယ်။ချာပြောလို့မရဘူးကွာ။အဲ့လိုဖြစ်နေ။အဲ့ကြောင့်အဲ့လို page တစ်ခုကိုထောင်းလိုက်တယ်။ page တစ်ခုထောင်းပြီးတော့အဲကိုပြောချင်တဲ့ topic တွေကိုဆက်ပြောမယ်။ပြီးတော့ဒီ page ကွာအခုတော့ follower ကဘာမှမရှိဘူး။3000လား4000လားမသိဘူး။အဲ့လိုပဲရှိတယ်ဆိုတော့အဲ organic နဲ့ဘယ်တော့ထိတက်နိုင်လဲဆိုတာကိုလည်းသိချင်တာ။ဖနက်ကြောညာအောင်အဲ့ page မှာပြော။ဖနက်ကြောညာဖနက်ကြောင်ရအဲ့လိုမျိုးလိုက်နော်ဘာလို့တော့တိုင်းဖာရယ်ကွန်တန့်တော့အဲ့ဒါကြောင့်မလို့ကျွန်တော်မင်းနိုင်သူဖြစ်သွားတော့တကယ်တော့အရင်တော့ကားကိုင်းရကားကိုင်းတော့အဲ့လိုပဲလीဒါတင်လို့မရဘူးလीကားကိုင်းရလို့ဘာမှတင်လို့မရတာကိုယ့်ပုံကိုယ်တော့တင်လို့မရဘူးကားပုံတွေလည်းတင်လို့ရအခုကခက်တယ်လေစိတ်ကူးပေါ့လားကိုယ့်ပုံတွေကို page မှာသွားတင်လို့ရအဲ့လေအာညာရောတင်ဟာဘယ်လိုပရိုမင်းနိုင်ဆိုတဲ့ဟာဟိုယူကျူးမှာတော့အဆင်ပြေတယ်ဘရို Facebook မှာဘရို mention ခေါ်လို့မရဘူးတခြားမင်းနိုင် page မတက်တက်လာတယ် Facebook ဘာကြီးလဲယူကျူးမှာလည်းဖြစ်ချင်တော့ကျွန်တော်လည်းလုတ်ပြီးွားရောဟိုကျွန်တော်နည်းနည်း influence နည်းများလို့လာမယ်တီလာဆွေကြီးကမင်းနိုင်ကြီးတီလာဆွေကမင်းနိုင် event ခေါ်လာကျွန်တော်လည်းလုတ်ပြီးွားဘလို့မှရှာမရဘူးကျွန်တော် page ဟုတ်တယ် YouTube မှာမင်းနိုင်ရှာလိုက်ရင်တီလာဆွေအရင်ပေါ်တယ်နည်းနည်း outside မှာ pro ပေါ်လာတီလာဆွေမဟုတ်တယ်ပုံလေးအဲ့ဘေးစားဖွင့်တော့ဆိုပူစုလေဘလို့မှရှာမရအောင်အခုကတော့နည်းနည်းရှာလို့ရပါတယ်တော်သေးအရင်တော့နောက်တစ်ခုကျွန်တော်သိရတာဆိုလို့ချင်းအရင်တော့ဆိုကျွန်တော်အဲ့လိုမျိုးဘာလို့ဟိုအဲ့လိုဖြစ်လဲဆိုအခုဆိုကျွန်တော်ညူယောက်မှာလောက်တော့ညူယောက်ရဲ့ဟို lifestyle ဟိုနည်းနည်းပါးပါဟိုအမှန်တိုင်းပေါ့နော်သိကြပါဘာဥမာကိုမင်းသားကိုရန်ကုန်မှာလို့လို့ချင်းလေကျွန်တော်ဆိုရန်ကုန်သတိရပါသလားရန်ကုန်သတိရသူ့ဟာကြီးလို့ချင်းလူတွေမပြတဲ့ရန်ကုန်ကိုမြင်ရတယ်ရသလားသူအများစုတိတ်မပြပြလေးမရှိရရန်ကုန်ပေါ့နော်အဲ့လိုမျိုးဟိုမေကွန်မင်းတန်းကိုကားလေးဝင်သွားတယ်လို့ပဲအဲအဲ့လိုမျိုးပေါ့အဲကွန်အဲကွန်တန်းနေပါတခါညာဝူးဆိုကြားနေအဲ့လိုမျိုးအဲပါလေပါလေတည်လာပါပါပဲသွားမတက်နိုင်ဘူးခင်မဆိုင်နိုင်တော့တော့ဒီနေ့ကတော့အများကြီးပါပြောတာတွေရတော့ဟုတ်ပါ
ကိုနေတိုင်းတော့ကြော်ပါ යි ကိုကိုဗစ်မတိုက်ခင်ကစပြောရတာအခုဒီပေါ့နော်အခု content creation နေစီရပါတယ်အဲ့တော့ဟို future plan လေးတွေပြောပြီးတော့ပိတ်လိုက်ရမလားဒီ episode future plan future plan လေးပေါ့ဘာလေး future plan ကဘာဖြစ်ချင်လဲဆိုပုံမှန်အကြံပေးလေးပေါ့အဲ့လိုအရင် review မလုပ်ရှင်သေးတော့ spoiler ပဲဖြစ်သွားမှာဆိုလို့ရှိရင်လည်းမလုပ်နဲ့ပေါ့ရတယ်ဘာလေးရှိတယ်တစ်ခုနှစ်ခုလောက် future plan တော့မိတ်မှယူမယ်လေမိတ်မှယူမယ်Okay. ဒီတော့မိမယူဖို့မင်္ဂလာဆောင်ပဲပြသရလားမင်္ဂလာဆောင်ဖို့အတွက်ကျွန်တော်ကမင်္ဂလာဆောင်နေအခုပြန်ရိုက်မင်္ဂလာဆောင်နေပြန်ရိုက်ပြီးတော့ပတ်စံရှာပြီးတော့မင်္ဂလာဆောင်ဘုမလေးပြောမယ်ဗျာအခုကျွန်တော်မင်္ဂလာဆောင်ပြန်ရိုက်တယ်ဆိုတော့ပတ်စံလိုချင်လို့တခြားမဟုတ်တကယ်တော့ကျွန်တော်မင်္ဂလာဆောင်ရိုက်ရတာပျော်တာမဟုတ်ကျွန်တော်ပျော်တာကဒီလိုမျိုးအခုလိုမျိုးပေါက်တက်ကြရရှောက်ပျော်တာနဲ့ပျော်တာမင်္ဂလာဆောင်ရတော့ရှောက်ကုန်ဘုမလေးအဲ့အတိကပလန်တော့အဲ့ဒါပဲပြီးတော့ကောင်းမြတ်သူနဲ့အဲ့ပေါင်းလုံးမဲ့ဟာရှိပါတော့2 in 1လုံးမဲ့ဟာ2 in 1ဆိုတော့တခြား true true တော့ဘာလို့ကျွန်တော်ကင်မရာအကယ်ဒမီမြန်မာကိုထပ်ပြီးတော့မြင်မှာပေါ့ဒီလောက်ပါ expand လုပ်မှာပေါ့အားနေလို့ရှိပါတယ်မင်းခန့်အောင်ဘူကောင်းမြတ်သူအော်ရှိတယ်ကောင်းမြတ်သူမင်းခန့်ကွက်ဒီအဲ့ကျွန်တော် daily flow ရိုက်ကြည့်ပါလား pro ကျွန်တော်လားသူဟုတ်တယ်လုတ်ပါလားလုတ်ကြည့်မယ်လေကျွန်တော်လုတ်တာတော့လုတ်လို့တော့ရပါတယ်လုတ်လို့ရတယ်အဆင်ပြေတယ် episode 10ခုလောက်ဖြစ်ဖြစ် okay လုတ်လို့ရတယ် push အစားဟာပေါ့ကိုပေါ့ကို push ပြီးတော့ကိုပေါ့ကို try တော့ push တယ်ဗျာဒါမဲ့ပြီးလို့ရှိရင်အဲ့လိုပြင်းတယ်ဗျာဘာလို့ပါလဲဘာပါလဲမဟုတ်ဘူးဒါထားလိုက်ပါကွာဆိုအဲ့လိုပြင်းဒါပေမဲ့အခု bro နဲ့ပြောဖြစ်တော့အဲ့လိုလုတ်ချင်သေးရင်တော့ပေါ့လာဟုတ်အမေကျွန်တော် KC nice ဆက်တောက်လျှောက်တင်တာလဲသူအဲ့ဒါသူပြောတယ်လေအဲ့လိုမျိုးနေ့တိုင်းတင်ပြီးတော့ဘာဖြစ်မလဲသိကျင်လို့နေ့တိုင်းနေ့ချောက်တင်ဖြစ်တာတခုခုဖြစ်သွားတော့လည်းရက်သွားတာပဲသူဒါပေမဲ့တင်ပါတယ်သူကျွန်တော်လည်းဒီ daily vlog ရိုက်တယ်ဆိုတာကသူလုပ်တဲ့ဟာဆန်းကျင်တာလည်းပါတယ်နောက်တစ်ခုကကျွန်တော်ဒီ YouTube sub ရှာတာပေါ့နော်သူပြောတဲ့အတိုင်းဖြစ်လို့ရှိရင်ငါ subscriber တလောက်များတက်မလားဆိုတော့ monetize နဲ့ subscriber ကောင်းနဲ့တက်ချင်တက်မလားဆိုပြီးတော့ try ကြည့်တာတကယ်လည်းတက်တယ်အဲ့တော့ကျွန်တော်လည်းဒီ view finder view finder မှာဟိုကသူကဗာလဲဟိုဗာလဲ watch minute 6000လား 7000 လားမသိအဲ့ဒါလိုတယ်ပြီးတော့ subscriber 5000တိုးတယ်အဲ့အဲ့ဒါရလို့ရှိရင်ကျွန်တော် monetize ပွင့်မယ်ပေါ့နော်ဆိုတော့ကျွန်တော်အခု subscriber sorry follower ပဲလားကျွန်တော် follower ပဲလို့နေဒီ page ပါ follower ရလို့ရှိရင်တော့monetize ပွင့်မယ်ဒါပေမဲ့ monetize အဲ့လို monetize ပွင့်ခြင်းလို့လုပ်နေရတယ်မဟုတ်ပါဘူးတခြားခြား topic တွေပြောခြင်းတော့ဒါဒီ page ကိုအစ်ခွဲရတာပါဆိုတော့maybe ไอ้โหอ่ะแลลงอยู่ในลงผิดไม่เท่นะสั่งจิมั้ยถ้าတော့ plan ป่ะเนาะ future plan สั่งจิติเนี่ยสั่งจิติเออจิชินะตัวเนี่ยคอมเมนต์นี่ยิงแกมาป่ะเออคอมเมนต์นี่ซื้อโหลจริงๆเราซื้อโหลจริงๆเลยไอ้โหมาถ้าแบบกูคอมเมนต์ตัวกูเราตีคินเนี่ยคินเนี่ยป่ะเนาะกูตัวคินเลยพี่ซื้อโหลจริงๆทําไมล่ะกูคอมเมนต์ตัวนี่ไลน์บาเลยเลยตีจริงๆนะเนาะกูกี้ซื้อโหลจริงๆต๊อดไดล่ะถ้าจังเม็ดละไม่เคยไปทันจีอ่ะฮะเออตัวไลน์อะกงย้ายอ่ะอันสุดเลยแล้วมันก็แท้มันน่ะโมเลยตัวเออจ้างเลยโปรเซ่อะไรป่ะจนป่าอ่ะจนเดลี่บล็อกได้มั้ยไอ้หลุนอยู่จนเดลี่บล็อกได้จนจนเดลี่บล็อกได้ลองอันซันซาอีดิจนเราชื่อโอชื่อใดเป้โหดเลยโหดโปรเมคันโนคอมเมนต์ตัวเนี่ยจนเนี่ยอเปญมาตุ้ยรู้ชินเลยไอ้เดลี่บล็อกที่อ่ะกองใดเป้ไอ้ใดเป้นี่แหละโหดโหดโหดตึกเลยโหชิ้นชิ้นนี่ป่ะไอ้นี่ป่ะชิ้นมีมาย้ายได้ไม่รู้ไอ้ใดเป้ป่วนป่วนเลยเอ๊ะไอ้เหลียวตัวกูก็ไม่ดูไอ้เหลียวเลิกได้เนี่ยเนาะเมียนไม่กินเลยล่ะตะคันกูก็ไม่กูมีเลยล่ะตื่นกินน่ะโปดแคสต์น่ะโปรมันโปรมันเหลิงเนี่ยอชื่ออชื่อตายยะจนโอเคยะเลยวิวไฟเตอร์มาตัดมาไปมาตัดคุณน่ะว่ากูบอกเลยเวชชะจะจิไปแล้วหัวน้าห่าวเลยแล้วเมียนลงเนี่ยมาเราเมียนจิได้เลยอ่ะだแม้ตะเกียแล้วจะแล้วเหลียวเลยล่ะตื่นกินน่ะโปดแคสต์แล้วอินฟลูเอนซ์ก็ไอ้อย่างนี้ลาลาโอဟုတ်ကိုကမဲ့သူပေါ့ကတ်စမ်းတာတွေ့ရင်ကျွန်တော်လည်းပေါ့ကတ်စမ်းတာဝင်သွားရဲအဲ့လိုမျိုးပေါ့ influence okay okay ဗျာပလန်ချလိုက်ပြောနော်ကိုကြီးကြတော့မမှန်ဘူးပြီးတော့ကျွန်တော်အခုအဓိကကျွန်တော်စဉ်းစားလိုက်ပြီကျွန်တော်ဆုံးဖြတ်လိုက်ပြီကျွန်တော်ဟို income passive income တခုလိုတယ်ပြောနော်ဘာလို့လဲဒီမှာကျွန်တော် American job လောက်တာလည်းလောက်တာပေါ့လေလောက်တာပေါ့ဒါပေမဲ့ဟို passive income တခုလိုတော့အခုကျွန်တော်ပတ်စံပြန်ရှာနေအဲကျွန်တော်ဒါပုံဝင်နေပြပြပေါ့နော်ကျွန်တော် Facebook မှာအဓိကပတ်စံရှာနေကျွန်တော်နေ့တိုင်းပြန်တင်တယ်ကျွန်တော်အရင်တော့ကကျွန်တော်အမြင့်ဆုံးရောက်ဖူးတာတပတ်ကို130ရောက်ဘူးလေဒေါ်လာအဲ့ daily vlog ကနေ9ရက်ပေါ့နော်ဆိုတော့9ရက်9ပုဒ်စာကို130ရောက်ဘူးလေဆိုတော့အဲ့ဒါကျွန်တော်အမြင့်ဆုံးလေဆိုတော့အဲ့ဟာကိုကြောက်အောင်လုပ်နေအခုကျွန်တော်5ပုဒ်လားတင်ပြီးပါပြီဗျာဆိုတော့59ဖြစ်သွားပြီဟုတ်ဒေါ်လာဆိုတော့ထက်
အဲ့ဒီ record တွေကိုထပ်ပြီးကြော်အောင်လုပ်လုပ်နေပါတော့ဆိုတော့အခုပြန်မှန်အောင်တင်နေတယ်တင်နေတယ် Facebook မှာလည်းတော့တင်မယ်နှစ်ခုလုံးပြန်လို့အရင်တော့ကျွန်တော်စတော့ကစဉ်းစားလိုက်တာကျွန်တော်မျိုးစုံပြောနေရပဲစကားတွေကျွန်တော်ဒီချိန်လုံးပြောင်းတစ်ခုပြီးတစ်ခုပြောနေမယ်အခုဒီဟာကတော့အခုလောဆယ်လုပ်နေရဟာပေါ့နော်ဆိုတော့အရင်တော့ Facebook ဟာ YouTube တီးတဲ့မယ်တင်မယ်ဆိုပြီးစဉ်းစားဒါပေမဲ့ YouTube တီးတဲ့လည်းမိုက်တယ်တွတ်တူသွားနေရပဲအခုနှစ်ခုလုံးပြန်တင်မယ်ပေါ့နော်ပြောချင်တာအရင်က YouTube အရင်တင်လိုက်တယ်ပြီးတော့ Facebook ကိုစေကူပေါ့ထားလိုက်တယ်အခုကကျတော့နှစ်ခုပြန်သွားအဲ့ကြောင်မှာကြည့်ကြတဲ့နေရာမှာကြည့်ဘာဖြစ်ဒါပေမဲ့ YouTube က audience ကတော့ပူမိုက်တယ်တကယ်လားကြည့်တာဗီဒီယိုတကယ်လားကြည့်တာဟိုဥမာထားလိုက်ပါကျွန်တော်ကြည့်ကြတဲ့သူကိုကောင်းမဲ့သူတို့ကောင်းမဲ့သူတို့ဒီတကယ်ရိုက်ချပြီးကြည့်တာကိုကြီးတို့တဘာမင်းရှိမှု့ရအကုန်လုံးသိတာဘာကြီးဟိုကိုဟိုဟာသူကိုဟာ vlog ကိုတုံးမှုတက်ထားတယ်ကျွန်တော်သိတယ်ဟိုဟာကလောမှာအဲ့တုံးမှုလုံးတကယ်ကြည့်တာနောက်ခုလောက်တင်ပြသွားလို့ရှင်အဲ့ new feed မှာပေါ်နေ new feed ပေါ်လို့ခေါ်မလဲ home ခေါ်တာပေါ့ YouTube အဲ့နောက်ခုလောက်တော့နှိပ်ပြီးသား recommend လာလာပေါ်လာလာလာပေါ်လာတယ်အဲ့ဒါပေါ်နေဟုတ်တယ်ဆိုတော့အဲ့လို audience behavior အဲ့လိုမျိုးရှိရတယ်ဒါပေမဲ့ကျွန်တော်ဒီဟိုအခုပတ်စံရှာလိုက်တာကျွန်တော်ပတ်စံလိုချင်တယ်လှုပ်လဲလှုပ်ပတ်စံလဲရှာတနေ့ကြော်ဝါယူရသေးလားပတ်စံလဲရအောင်အဆင်ပြေမှာကျွန်တော်ပတ်စံရက်တည်ပေါ့ဟုတ်တယ်တင်တော့ okay ချာပါလေးဖြည့်ဖို့ရှိတယ်လေဒီလောက်ရလားဆိုတော့ဒါပဲဆိုတော့ကိုမင်းတန်းကိုပါလို့ကိုမင်းတန်းကိုတခါတည်းတွေ့ရတခါတခါတွေ့ရခက်လို့အော်တွေ့လို့ရပါတယ်ဘင်းနဲ့ကဟမ်ဒါပေမဲ့တဲ့လားငါအခုတော့ပိုင်းကဒီကိုရအချိန်ပြန်မှန်သွားပြီဒီအချိန်ပြန်မှန်ရင်တော့အရင်တော့ညီရအချိန်နဲ့နေနေရအရင်တော့လက်ချောင်းနိုင်ငါထားနေရတယ်ခုနောက်ပိုင်းကအချိန်အရင်တော့ညီရအချိန်နဲ့နေကျွန်တော်ပြီးတော့ကိုကြီးတယောက်ပဲရှိတာအေးအခုကဟိုမှာဆမ်ဝဲကာလာမလို့ငါအခုဒီမှာညာလောက်ပေါက်နေနေအေးသမက်ကလာလို့ဒါမျိုးတွေပေါ့ဟိုចောင်းအကျိုးပို့မရှိလို့ဟောဖြစ်နိုင်တော့ daily vlog တော့ကျွန်တော်လုပ်ရှင်တော့အေးလောက်အောင်ကျွန်တော်လည်းချမယ်ဗျာဘာလို့ဆိုတော့ဗျာတကယ်လားတခုခုလုံးအဲ့ဒါလုံးနေရတော့တစ်မျိုးပဲကိုယ့်အကူပြန်မောင်းနေတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အေးအဲ့ပေါ့ okay အဲ့တော့ဒီpodcast ကတလောက်ပဲပေါ့နော်အဲ့တော့ကျွန်တော်တို့လည်း subscribe လုပ်ထားကြပါ page မှာလည်း follow လုပ်ထားကြပါ comment တက်ကိုလည်း youtube မှာ subscribe လုပ်ပါ facebook မှာလည်း follow လုပ်ပါမျက်နှာကိုလည်း follow subscribe လုပ်ပါအကုန်လုပ်ပါအဲ့တော့ကျွန်တော်တို့တောင်းရအောင်လို့လုပ်ကြပါဗျာကျွန်တော်တို့လုပ်ကြပါဗျာ okay ကျွန်တော် okay ဒီ episode တလောက်ပဲပေါ့နော် thank you ပါ join ပြီးတဲ့အတွက် comment တက်ကိုလည်း thank you ပါကျွန်တော် comment တက်ကိုလည်းပြောပြီးပါရေအခုပြန်နိုင်လေတင်မာကတနင်္ဂနွေ45ရန်ကုန်တနင်္ဂနွေ45နာ95 3935ဟောမနေ့နေ့လေနေ့လေနေ့လေဒီဘက်မှာတော့မိုးချုပ်နေပြီမိုးချုပ်ပါမိုးချုပ်တနင်္ဂနွေ45 Okay ပါဒီနေ့က day off ဒီနေ့က day off အစီပဲဟုတ်ပါဟုတ်ပါကိုကြီးကျွန်တော်ပြန်ပြောမယ်နော်ဟုတ်ပါညာ Okay okay ကင်မရာပြန်ပြောမယ်နော်ကိုမင်းတန်းကို2ရက်ပဲရှိပြီ Okay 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 ပြန်လုံးအဲ့ဒါမယ်ထပ်လုံးမယ်နောက် episode bye bye နောက် episode bye bye ဟုတ်ပါ